金吾老师，那个我们还有班里的，我够十二个班级，男的男的，五七岁的嘛有几把的，十四月的嘛，哪里高工的呢？我家收嘛了五百多，怎么个银行五百马币，阿妈都这样了。那布玛达德萨，哪么来了？行，把哪么来？အော်ဒီသစ္စာနှစ်ပါးနားမလည်လို့ရှင်ဒိဋ္ဌိဖြစ်လိမ့်ဦးမယ်ဆိုတာကိုယ်တွေ့လဲစဉ်းစားရမှာလေမှန်ပါပါဒီသစ္စာနှစ်ပါးနားမလည်လို့ရှင်ကိုယ်တွေ့လဲစဉ်းစားပါဘယ်လိုစဉ်းစားကြဒိဋ္ဌိဖြစ်အောင်ပါပဲသဘောကျကြအင်းဒါဖြင့်ဒုတိယလည်းဆိုရင်ဒုလုံးနေတဲ့လူတွေကဒီနည်းနဲ့မှဒိဋ္ဌိမစင်ကြယ်သေးပါလားဆိုတာပေါ့ဘုရားဘုရားရတဲ့လူကျတဲ့ပြည့်ကျဉ်းတဲ့လမ်းဆောက်တည်ကြအနာပါနာဆက်ရှိပြီးလုပ်ကြအာဒိဋ္ဌိစင်တဲ့လုံမှာမဟုတ်ပဲဒီဥစ္စာဒိဋ္ဌိစင်ပါအမှန်ပါအဲ့ဒါကြက်ကြက်စဉ်းစားရမယ်ဩဒါဖြင့်ဒိဋ္ဌိမစင်သေးတဲ့ကာရပလုံနဲ့မနေ့ကပြောခဲ့တဲ့တိုင်းငရဲနဲ့ဖြင့်ဥစ္စာမကွဲသေးပါဘူးလို့တရားဓမ္မတွေ၃ရက်ရှိပြီးပြောခဲ့နော်ဒါဖြင့်သစ္စာနှစ်ပါးကိုနားမလည်လို့ယမကဒိဋ္ဌိဖြစ်ရတယ်ဆိုတော့ဘုန်းကြီးကဘိညုတ်ရဲ့ဓမ္မတွေကိုသစ္စာနှစ်ပါးကိုနားလည်အောင်ခြေရင်းကပြောကောင်းပြီသစ္စာနှစ်ပါးမနည်းကပြောခဲ့တော့သမုဒိသစ္စာကမရှိဘဲနဲ့မှန်တယ်လို့ပြောခဲ့ပြောခဲ့အဲဘုရားမတ္တသစ္စာကတော့ရှိပြီးတော့မှန်တယ်လို့ဆိုတာသဘောကျအဲသမုဒိသစ္စာဘယ်လိုလဲမရှိတော့မရှိဘူးမှန်တော့မှန်တယ်သဘောကျလားတော့အဲ့ဒါလေးရှင်းပြပါဦးမယ်လို့ပြောအောင်နော်အမေအဖေယဟဖယားသွားကြည့်တဲ့ခါကျလို့ရှိရင်ရှိကူမရှိဘူးကံကြွယ်ကြီးမယ်ဆိုရှိပါကံကြွယ်ကြီးတဲ့ခါကျတော့ဘူရာတွေ့တဲ့ရှင်တေသောတွေ့ဖယားတော့မတွေ့ပါဘူးအမေသေးရောမတည်းကမာရစမ်းကြည့်တော့မိုင်းကြလို့တွေ့ပြန်တဲ့ပထဝီဓာတ်တွေ့ကြ။အဲရှိလာတော့မဟုတ်ဘူးပေါ့ဗျာ။ရှိလာတာမှညာတော့လေတဲ့သမုတ်ထားတဲ့သဘောကလည်းရှိ။တပယဓမ္မေဓာပိဒယန္တာသမုဒိသစ္စာဗန္နနေကြ။အခုလည်းနေပါလား။တကယ်တော့ရှိရဲ့။ဒါဖြင့်သူဒီသမုဒိသစ္စာကဖြင့်တရားဓမ္မတို့ဒီနေ့စကားတလုံးတိုးတာကိုလည်းသတိထားလိုက်ပါမူသားမဖြစ်မှန်တယ်သမုဒိသစ္စာကဘယ်လိုမှန်ပါလဲမူသားမဖြစ်ဘူးအဲသူကငါကစဉ်းစားကြည့်ပါလေတရားဓမ္မတော့မရှိမှန်ဘူးဗျာပါရမရသစ္စာကအဲဒါပြန်မရှိမှန်ကမူသားမဖြစ်မှန်တာဘယ်လိုပါလဲမူသားမဖြစ်ဒါကြက်ကြက်တိုင်းသားပါမူသားမဖြစ်မှန်တဲ့အဆုံးနှုတ်တပည့်ရလားတပည့်ပရမဒသစ္စာကတော့ဖြင့်တရားဓမ္မတွေရှိမှန်လို့မနေရပြောဘူး။အဲ့ဒါကသစ္စာထိုက်တည်တောင်မှန်တယ်။ကျင်းမလား။မူသားမဖြစ်ရင်လည်းပန္နာကသစ္စာထိုက်တည်တောင်မှန်တယ်ရ။ဒါမနေရပေါ်မှာရှင်းပြီးတရားဓမ္မတွေမှတ်ရတယ်။မူသားမဖြစ်ရင်လည်းပန္နာကတပည့်ကြရင်နော်။သစ္စာထိုက်တည်တောင်မှန်တယ်ကဒါလေးရဥပအောင်လူစုတွေအာလုံးကျဲ့လက်ကလေးတွေဆိုတာမှတ်ထိုက်စမ်းအကျဲ့လက်ကလေးတွေလို့ဥပရံတို့သဘောကျဒီကျဲ့လက်ကလေးတွေနားမလဲအာမှန်တယ်ကျန်ပါများသူသေးတယ်ဆိုတော့ဒကာဓမ္မတွေအခုခွဲချပြလိုက်နော်ခွဲချံပြလိုက်ဘယ်လိုခွဲချပြဒါပြန်သစ္စာရဲ့ထားအောင်မှန်မှန်နိဗ္ဗာန်ရောက်မှာပေါ့။သဘောကျလား။သစ္စာထားအောင်မှန်တဲ့တရားဟာနိဗ္ဗာန်မရောက်။ဒါကြောင့်ဘုရားရှင်ကိုရမေကြီးရဲ့ငါဘုရားပဲကွာ။ငါဘုရားအောင်မိကြ။သူတရားတော်များမလာဘူးနဲ့တာကြောက်တယ်လန့်တယ်စသည်ဝင်ငင်းထားရင်ငါဘုရားအောင်မိကြမဆိုးဘူး။ငါပြောအောင်ရင်ကြောက်ချမ်းလာခြင်းပြောင်းမယ်ကွာဒါတော့ပေါ်တာ
လေဘာညာလေးမလို့မပါဘူး။ပါခဲ့။ပါခဲ့တော့တော့ဆိုတော့သမှုရိပင်တယ်လမ်းဆုံးနေတော့ပူသားမဖြစ်ရဘူး။မှန်တယ်တရားမို့။ဘောင်တော်ရင်းကြည့်။အရမရေဒီလုံးလေးကတော်တော်ရင်းကြည့်တယ်လို့ဓမ္မတွေပဲကလည်းမှတ်သားပါဦး။ဘုရားတော့ရှိတာပဲနော်။တရားဒီကလည်းသံသမှုရိပင်တယ်ကမရှိဘူးလား။အမေဖေရော။တို့တော့ဘယ်လိုမှန်တယ်အဲ့ဒါကြောင့်မထေရဘုရားအနန္တရှိခိုးကြဟုတ်လားအဘုရားကုဏအနန္တကိုရှိခိုးကြအောင်မဲကြပူဇော်ကြပတ်တတ်ကြသဘောကြဟုတ်တော့ဒါတွေကကုသိုလ်သာဖြစ်တယ်ဒကာဓမ္မတို့သစ္စာမထိုက်တော့ကြောင့်နိဗ္ဗာန်တော့မရောက်ဘူးသစ္စာဘုရားကသစ္စာတိုက်ကသမုဒိသစ္စာကိုဗျာသမုဒ္ဒထားတဲ့သစ္စာဖြစ်နေတော့ဘုန်းကြီးဒကာဓမ္မတွေကဒါဆိုနိဗ္ဗာန်ရောက်လောက်ပါပြီလို့များသွားပြီးမအောင်မလိုက်ပါနဲ့။သိက္ခာကုလို့သွားမှဆိုရ။မကိုယ်ပဲရဘူးဟာမသိက္ခာဘူးလားကိုယ်ပဲသိက္ခာမှာကုသိုလ်ရတယ်။ဒကာဓမ္မတို့ကိုယ်ပဲသိက္ခာရမှာနော်။ဘာလို့ရမလဲ။တို့တော့နိဗ္ဗာန်ရောက်တည်တောင်ဒီကိုယ်ပဲသိက္ခာနဲ့ရောက်မလားလို့တစ်ခါစဉ်းစားကြည့်။ရောက်ပါဘူး။ကုသိုလ်ရမယ်လို့ကျမ်းစာနဲ့ချမ်းသာဒကာဓမ္မတို့ပြမချမ်းသာကြအောင်ရ။နိဗ္ဗာန်ဆံသာကြအောင်ဒီသစ္စာရဲ့ကျေးဇူးပြုမလားလို့အစင်းသာပါဘူး။ဘာဖြစ်လဲတော့နဲ့ဆိုဒုတိယချက်ကိုပြောလိုက်။မရဘူးတန်နဲ့ဒါနဲ့မရဘူးတရားဓမ္မလို့သစ္စာမထိုက်လို့တပည့်ရသစ္စာမပါဘဲနဲ့ဘယ်ရတာနိဗ္ဗာန်ရမှာလို့ဟုတ်ကလားသတ္တလက္ခဏာရှိတယ်မှန်ကန်တဲ့သစ္စာမထိုက်ဘူးလေ။ဘာကြောလဲ?ဘယ်လိုပါလဲ?မှန်ကန်တဲ့သစ္စာမထိုက်ဘူး။မှန်ကန်တဲ့သစ္စာဒီမှနိဗ္ဗာန်ရောက်မှာကို။ဟောကသမုဒိသစ္စာဆိုတာအများဝိုင်းသမုတ်ထားတဲ့သစ္စာကိုဗျာ။တကယ်ရှိသစ္စာနဲ့ဖုတ်ပါရဲ့။ဟုတ်ပါဘူး။အဲဒါကြောင့်ဘုရားကြီးအမိဖာရေရေကိုင်းနေတာကမ္မနာကုသိုလ်ရပါရဏသူတည်ရောက်ပါတယ်တရားဓမ္မတို့ပြည့်ကြပါသူကြပါနော်။သံဃာကုန်နေအောင်မေ့ကြပါပြည့်ကြပါသူကြပါအမေကဘုံနဲ့အောင်းမကြပါလို့ဆိုရတဲ့ဘုရားရှင်ကိုယ်မကြီးဟောရဲ့ဆိုတော့ပေသစ္စာကိုဆိုင်နေတယ်ဆိုတဲ့သိရမှာကိုကပေသစ္စာတထလက္ခဏာဆိုတဲ့တကယ်မချုံမြင်မှန်ပါရဲ့လားအရှိပါရဲ့လားလို့မေးတော့မရှိဘူးကောင်နဲ့ရှိလို့ဘုံမရရရတယ်ရပါဘုရားကရှိလို့မှမရလို့ရှင်ကိလေသာကဘယ်လိုလုပ်ပြပါမယ်အမတေနိဗ္ဗာန်ရောက်ပါအဲ့ဒါကြောင့်ဒဂရမသမုဒိသစ္စာကနောက်ကိုအကျေကြီးလေးပြောပါတော့ဒါတော့ဆိုင်ခင်ဗျားတို့အတော်လေးခွဲခြားပြီးသိပါလိမ့်မယ်ဘုရားကတော့ဆိုမသိသေးဘူးလေသမုဒိသစ္စာကမှုတမ်းပြရင်မဖြစ်ုံနဲ့ပန်ပါတယ်ဆိုရက်ပြီးလားမပြည့်ုံပန်တယ်နိဗ္ဗာန်ရောက်တည်တော့ဒီမှာကောင်းပြီဒါပြင်ဒဂရမတို့ဒီသစ္စာနှစ်ပါးကိုနားမလည်လို့ရှိရင်ယမကဒိဋ္ဌိဖြစ်တယ်ယမကဒိဋ္ဌိတ္တဘာပါလဲ။ကဲခင်ဗျားတို့လည်းဒါနားမလဲသေးတော့မခက်ဘူးလေ။ပေရင်ကျဲကျဲကျေနပ်ပလား။ဒါဒီနေ့မနေ့ကတည်းကဘုံဘူပိကလား။ဘုရားဝန်တို့ဘုရားရှင်တို့ဟောတဲ့တို့တို့ထည့်ပေးလိုက်နော်။ဒီဆိုကဆရာမကောင်းပေးကြကြ။ပြန်လင်းပြမှာနားလဲတာမျိုး။အမဒီတိုင်းနဲ့များတော့ဝေဘတရားခင်ဗျားတို့ဘာသာမသိဘူးနိဗ္ဗာန်ရောက်တဲ့ဆန်နဲ့နိဗ္ဗာန်မရောက်တဲ့ဆာကိုခွဲခြားသိဖို့ရလွယ်ပါမရဘူးယနေ့ထူးထူးခြားခြားခွဲခြားလို့ဉာဏ်ထဲမှာဖြင့်သုံးချက်ချက်ကြားပါလားလို့မေးသမုဒိသစ္စာကဘယ်လိုမှန်တာပါလဲသာမသိဘူးအာဒါဖြင့်သီလမပြည့်ရင်မှန်ဟုတ်လားပရမတ္ထသစ္စာကနိဗ္ဗာန်ရောက်တည်တာမှန်သိမလားသမုဒိသစ္စာကပရမတ္ထသစ္စာကအဲဒါဖြင့်ဒီသစ္စာတစ်ပါးကိုသူ့ဉာဏ်နဲ့သူထားပြီးကြတာသုံးချက်ရပါလို့တိုက်တွန်းလိုက်သမုဒိသစ္စာလည်းမပယ်နဲ့ပရမတ္ထသစ္စာလည်းမပယ်သူ့ဉာဏ်နဲ့သူထားသုံးဘယ်လိုပါလဲသူ့ဉာဏ်နဲ့သူထားသုံးတဲ့တရားဓမ္မကသူ့ဉာဏ်နဲ့သူထားပြန်သမုဒိသစ္စာပယ်လိုက်ပြန်လို့ရှိရင်လေအမေမကြီးဖေမကြီးဖြစ်သွားမှာဟုတ်လားဟုတ်လားအမေမကြီးဖေမကြီးဖြစ်သွားတဲ့ခါကျတော့
အမေဘုရားကာယကံမရှိကံအမေရလို့ငါကမွေးထုတ်တဲ့ပုဂ္ဂိုလ်ကလည်းမရှိပါဘူးဆိုပြီးဒီကံကဒကာရမတော်ဘိဓုကုဏန္တတို့ရိပယ်ပယ်ပြလိုက်ပယ်ရဘူးလားသူလည်းပယ်ပြလိုက်တဲ့အတွက်သူဒီအပယ်ကောမရောက်ဘူးဒါပြန်ငမုဒိသေသာနာမလဲလို့လည်းအပယ်ရောက်တယ်ဆက်နိုင်မလားဆက်နိုင်ပါပါမတော်ရေသာကုနာမလေးလို့ရှင်လေဒကာရမတို့အပယ်ရောက်မှာပဲနိဗ္ဗာန်ရောက်မှာရောက်နိုင်ပါ။အော်ဒီရေဒီဒကာရမတို့တမင်းရရှိသလားအထူးပဲရှိသလားဆိုတော့ပြန်မလား။အေးဒါမိုးရုံကရေသာရေဆရာကောင်းမတော်မတွေ့ခဲ့ပြီ။သုမဖြင့်ဒီဒီမျိုးမရ။ဒီဒီမျိုးမရတော့အောက်ပိုင်းအသည့်နဲ့တင်းတိမ်ပြီးဒီလောက်ဆိုရင်တို့မင်းတော်ဝတ်ပြုဖရာကြီးကြီးညိုတရားတွေနှလုံးသွင်းပြီးဒီကလာအင်းဒီတော်ရမှာတော့ခါတော်ဆိုင်တော့ဂုံတော်တွေတို့အောင်းမေ့ပြီးဒီကရာနေလိုက်လို့ရှင်တို့တော့ကိစ္စပြီးပေါ့လို့အောင်းမေ့ကအောင်းမေ့လိုက်ပါဘုရားတပည့်ကြလားပါပါအဲ့လိုအောင်းမေ့လိုက်တဲ့ခါကျတော့သစ္စာကမထားရင်ဖြစ်နေကြသစ္စာမထိုက်တော့သူ့ဇာကတရားတွေ့တယ်မတွေ့နိုင်တဲ့ခါကျတော့အဲဖြစ်တဲ့နဲ့မတ်နဲ့အပေါ်စရာကြောင်းမြင်လေမင်းမမြင်လို့ရှင်မတ်တော်ပေါ်ပဲနဲ့ဥပအောင်တို့ဥပဒေတို့ကဘယ်လိုဆုံးဖြတ်ချက်ချအဲ့ဒါအဲ့ဒါပရမတ္ထသစ္စာကိုလည်းနားမလည်နိဗ္ဗာန်မရဘူး။သမုဒိသစ္စာနားမလည်လို့ရှိပြန်လို့ရှိရင်လည်းဒိဋ္ဌိပဲကုပြီးပြေကြ။ဘယ်လိုပါလဲ။ဘယ်နားမလည်လို့။သမုဒိသစ္စာနားမလည်တော့ဒိဋ္ဌိပဲကုပြီးပြေကြ။ပရမတ္ထသစ္စာကိုနားမလည်ပြီးသုံးမှပြန်လေရှိစရာဘွားစရာမရှိလို့နိဗ္ဗာန်မရောက်တော့။ဘာလို့လဲဆိုတော့ကဲဒါဖြင့်ဘုရားခင်ကိုရမေကြီးရဲ့ဒုဝိသ္စံဤအခါတိသံဃုရောရတံရောသမှုရင်ပရမသင်္ဆာတတိယနုပလပတိဆိုတဲ့သစ္စာ၅ပါးရှိကွာဟုတ်လားသင်္ကေတဝဇ္ဇနသစ္စာဒါသင်္ကေတကွာပဲဖြစ်ပြီးပတ်ထားတာသင်္ကေတဝဇ္ဇနသစ္စာအမှတ်မှန်လားလို့ရှိတယ်ပါပဲနော်ဉာဏ်မှမရဘူးလားဉာဏ်မှဟုတ်ပါ့မဟုတ်ပါဘူးအဲဒါကြောင့်သင်္ကေတဝဇ္ဇနသစ္စာဒီကတင်္ကေတရမှန်တယ်ပဲတဲ့ဒါကြောင့်သမှုရိသစ္စာကြီးနောက်ဆုံးပြီသုဒ္ဓတာဆုံးကြတော့မုသာဝါရနာဆိုင်ဒီသူကမသိဘူးမှန်တာပါကွာရိမ့်မိလားသမှုရိသစ္စာနားလေတာကဘာမသိဘူးမှန်တာပါဘူးဩဒကာဓမ္မတို့အမေလို့သိကြတာဘာမှန်တယ်ဟုတ်ကဲ့ဒါကကိုယ်မထုတ်ကြမှာဘူးအမေပြောတာမှုသားမဖြစ်သေးလားအဲ့ဒါကမှန်တာပဲတဲ့သီလမပြည့်ရင်တော့မှန်တယ်ဝန္တရေးပြုလိုက်ဒါမျိုးရခြင်းသမုဒိသစ္စာသက်ဖာပဲသင်္ကုံနေရမယ်ဆိုရင်လည်းနိဗ္ဗာန်ပဲနေပြန်မရပါဘူးပရမတ္ထသစ္စာဤသက်သက်ရှိတယ်လို့ယူလိုက်ပြန်လည်းသင်္ကံမဏိယကံထိုက်တယ်မှန်ပါမထိုက်ဘူးတယ်လို့ဆိုပါလားအဲ့ဒါကြီးခွဲကြောင်းဝေဖန်ပြီးကြလာခုဆရာသမားကဘမကရခွဲကြောင်းဝေဖန်ခြင်းအကြောင်းပေါ်လာတာလေအတ္တတုဥပါဒေန်တို့သူဘာကြောင့်ဒိဋ္ဌိဖြစ်ပါလဲလို့ဆိုတဲ့စကားကြောင့်တရားတွေဝေဖန်ပြီးထွက်လာတယ်လို့မှတ်ကြရမှာ။မှန်ပါဗျာ။ယမကလည်းလည်းကြံဘယ်ဟောရံငါသိပါတယ်။ယန္တာသိလို့ရှိရင်ပြတ်တာပဲ။ဘာမှမဖြစ်တော့ဘူး။သူကယန္တာဆိုတာဘာသက်သာလဲ။ဘုရားကျေကြည့်ရတာ။အားမရှိတာသူကရှင်းလို့ခံရတဲ့အတွက်ဒိဋ္ဌိဘက်ကိုလဲသွားတာ။မှန်ပါဗျာ။သမုဒိသက်တာတစ်ခုလည်းနားလည်ပြိုက်တယ်။မှန်ပါဗျာ။သဘောကျ။တကယ်လို့ဆိုတော့ပါလား။ရန်မရအဲ့ဒါယမကဒိဋ္ဌိဖြစ်တာဗာသစ္စာနားမလဲတော့အဲသမုဒိသစ္စာနားမလဲတော့ဘုရားသမုဒ္ဒရာအဲတကယ်ရှိတာမဟုတ်ဘူးယန္တာဆိုတာရှိရမရှိပါဘူးတရားဓမ္မတွေရေတဲ့ယန္တာဆိုတာပရမတ္ထသစ္စာနေကနေကြားလိုက်တဲ့ခါကျတော့ယုံ nant တွေ့မှာပေါ့ဗျာဟုတ်ဘူးလားသမုဒိသစ္စာနေကနေတော့ယန္တာတော့သမုဒ္ဒရာဟုတ်လားဒီနေ့ဇာယံတို့တတ်တဲ့ပုဂ္ဂိုလ်ရောမဆုံးနိုင်ဘူး။အဲဒါတော့မှန်တာတဲ့။ရှိသလားလို့မေးတော့ဟိုအောင်လို့ဘယ်နဲ့ဖြေရမလဲ။မရှိလို့သွားလည်းမပြတ်ပါနဲ့။ဒိဋ္ဌုပါရကကံသွားဖြစ်မယ်။သဘောကျလား။အရန္တကာရကကံကိုယန္တာတတ်တဲ့ကံကိုဖြစ်နိုင်တယ်။အဲဒါမရှိပေမဲ့လည်းဒီဥစ္စာသွားမဖြစ်ပါနဲ့တဲ့။သဘောကျ။ဒါဖြင့်ဓရမတို့ဘုဒ္ဓံသိရင်မှန်တဲ့သစ္စာတမျိုးဟုတ်လားနိဗ္ဗာန်ရောက်သည့်တောင်သစ္စာထိုက်သည့်တောင်မှန်တဲ့သစ္စာတမျိုးဒါကိုဖြင့်အရမတို့ဥဋ္ဌိမသံဃောဆွဲသလိုအမြဲမှတ်ရမယ်မိမ္မာရေသရပါသစ္စာပါခန္ဓာ၅ပါးဆိုတော့
အဲ့ဒီလိုခွဲသိထားမယ်အာဒီဓမ္မကဘ누구ကဒီကရီကဘ누구ကဘ누구ဘ누구တဲ့ကြီးပါလိမ့်မလို့သူကအကိုဖြတ်တတိယကညီဖြတ်ဆိုတော့မှားပါအကိုညီရဲ့ကွာဆန်းတယ်ရုံနာကွာတွေ့ဘာကြားဒါကြောင့်ဘောဇသမုဒိသစ္စာကမရှိမှန်းဘာကြားပရမရသစ္စာကဒါသမုဒိသစ္စာကရှိမှန်းကဘာကျိုးရှိတယ်ဆိုတော့သင်္နာမပြအောင်မှန်တယ်ပရမရသေစွာကနိဗ္ဗာန်ရောက်သည်တည်းဒါကဘုရားရှင်လည်းကြားရတော့ဒကာဓမ္မတို့ဒေသနာမလဲတဲ့အတွက်ယမကမှာဘလောက်ဆိုးတယ်ဆိုတော့တို့ငါကုမနားတယ်တော့တို့ဟာယမကလိုပုဂ္ဂိုလ်ချိုးစားပဲဆုံးနိုင်မဆုံးနိုင်တဘောကြအဲ့တော့ယံဒကာဓမ္မရေပြောရတယ်ဒီဒေသရင်ဟောပြီးဒကာရလာရတာဘယ်တော့ကြောင့်ပါလဲမလို့ဆိုလို့ရှိရင်ဖြင့်ဒီသစ္စာနှစ်ပါးကိုသူဉာဏ်နဲ့သူနားမလည်ခဲ့တော့အာလုကေဓမ္မတို့ဒုက္ခသီးသီးရောက်မယ်ဆိုတော့သိနေပြီလားမရောက်ပြန်ဘူးလားရောက်ပါလားတိုင်ပြင်းရလားအမေသိသလားလို့မေးရင်ဘာပြောလဲသိတယ်ဘာသက်သာလိုက်ကြည့်အဲသမုတ်ခါတဲ့အမေပါဗျာတကယ်သွားကြင်တော့အမေတွေ့ကြတယ်ဘာတွေတွေ့ကဏ္ဍငါးပါးတွေသွားတွေ့ပြန်လာဒါပြန်ဒကာဓမ္မတို့အမေသရသမှုရိသစ္စာတကယ်ရှိတာကပရမတ္ထသစ္စာကံကြိုးလို့ရတာကပရမတ္ထသစ္စာဟာဆိုတော့ဩဒီသစ္စာကဘာနားမလဲတဲ့ဆက်ယမကဘာဖြစ်ပါလိမ့်အဲ့ဒီဘယ်သစ္စာသူထူးနားမလဲလားဟာသမှုရိသစ္စာနေပြီဘယ်ကြတော့မလို့ဥပါဝင်ကံကောင်းမှာပါလားမှန်ပါလားအဲကျင်းလိုက်ကြလေဒါကြောင့်ဒီသစ္စာနှစ်ပါးကိုမနည်းကြတဲ့တခါနှလုံးသွေးပေးထားတာကသိလားမူသားမသိအောင်မှန်တာရနိဗ္ဗာန်ရောက်သည့်တောင်မှန်တာရအဲဒါကြောင့်နိဗ္ဗာန်ရောက်ခြင်းပရမတ္ထသစ္စာကျူးရနာရသူဒီဗမတိရောက်ခြင်းလို့ရှင်သမုဒိသစ္စာကျူးရအာဥပါဝံဒေသခင်ရမသေးရကြတယ်ဒီလိုပဲမှန်ပါဗျာပြန်မလားပြန်ပါနရသူဒီဇမတိရောက်ခြင်းရရင်သူဒီဇမတိအဲနိဗ္ဗာန်ရောက်ခြင်းလည်းရှင်အဲဒီလိုပါတော့သူလမ်းနဲ့သူရှိပြီးကြတာနေတာဒကာဓမ္မတွေဒီနေ့တော့ဖြင့်ခေါ်ခွင့်ချက်ချက်သိပြီးကြတာသွားရပါလေပြန်လာပြန်ပါတိုင်းတော့ဖြင့်ယမကအယူဒကာဓမ္မတွေရမ်းတော့သိရင်ပါတဲ့ဘာမှမဖြစ်ဘူးရမ်းတော့ရှိနမရှိတာကြီးကိုပြတ်သွားတယ်ယူလိုက်ပြန်တော့ဒီအိဗေဟာဒကာဓမ္မတွေပဲစဉ်းစားကြည့်ပေါ့။အော်ယမကတော့ကောင်းကောင်းလွဲပြီ။မစွန်းနိုင်ဘူးလား။ဥပအောင်ငကူရောရမ်းတာ။အပြတ်တယ်လို့သူကပြောပြန်တော့အဲ့ဒီအပြတ်ကလည်းဆက်လွဲတာ။မရှိတာတော့အရှိလောက်သာပြန်လို့လေ။ဒါပြန်သူ့ပါဒိဋ္ဌိယူမကြဘူး။ဒါကတော့အုတ်စီတာဒိဋ္ဌိပဲ။အဲ့ဘုန်းတော်ကလည်းတို့ပဲပဲပြီးသွားပြီလားဒါဘာနာမလဲလို့ပါလိမ့်ဘုရားသင်ရကြောက်ချက်ကောင်းပါမှန်ပါဗျာအဲ့တော့ဘိုးလိုရတဲ့မျိုးတွေတော်တယ်မှာမေဦးရီပြူရီကိုလည်းညနေဘောတင်ပြီးကာလဟုတ်လားဒါကြရယ်လုတ်ပြီးကြပြီးဒီသားတွေဒီသူတွေစัจ जा တောက်ချက်ပေါ့ဗျာဒီအိမ်နေမရှိဘူးရှိပါဘူးကဲသမုဒိသက်သာတယ်ရှိသေးရှိတော့မကြီးဘုရားမတော်တဲ့ဒါဝေးအဲ့ဒါသစ္စာနှစ်ပါးနားမလဲလို့ဆိုသူတို့ပါမယုမာတုကာရကတံဆိုတာမိသက်တဲ့ကမထိုက်ဘူးအဲ့လွတ်ပါမလားဖခင်ဆုလို့မလားမရတော့ဘူးမရတော့ဘူးတဲ့ဒီဘက်ကဘယ်နည်းမှဒီဘက်ကတော့နောက်ပေါ်ရတဲ့ဆရာကဟောကြားညွှန်ပြလို့သူမရတော့ဘူးကံမြောက်ပေါ်ဘူးသဘောကျလားဒါကသစ္စာနားမလဲလို့ဒီရယာဓမ္မရယ်ဘူးဘုန်းကြီးနဲ့တွေ့လို့ဘူးဗျာမတွေ့ရင်လောက်ရပါပဲမဟုတ်ဘူးလောကပဲပြနေတာပဲဒါကမှညင်းနေကြဥပါရင်လူသေးလားလောကပါပဲတဲ့ကအမေဆိုတော့ဘာရောအိုးမေရမေကိုဒါပဲသိဟုတ်လားအမေသေးကြီးကိုနိဗ္ဗာန်ရတာပေါ့ဒါပဲပြောမှာပဲဟာမေသေးဆိုတော့သမုဒိသက်တာပါကနိဗ္ဗာန်တော့မရပါဘူးလူငယ်နိဗ္ဗာန်သုံးလံချမ်းသာရှိတဲ့နိုင်ကလူချမ်းသာနဲ့ချမ်းသာလို့တော့ရမှာပါပဲနိဗ္ဗာန်ချမ်းသာတော့မရပါဘူးနိဗ္ဗာန်ကျမ်းစာကခဏလေးသစ္စာရောလေးပါးတိစ္ဆာတိမှာဆိုရဲသဘောကိုဘုရားရှင်ကိုယ်တော်ကြီးရဲ့ဟောကြားပြန်တော့
သစ္စာဆိုင်အောင်ပွားနိုင်မှသာဖြင့်နိဗ္ဗာန်ရမယ်။ဟုတ်ပါဘူး။ရှင်းမလား။ဒါအဲ့ဒါဖြင့်တရားဓမ္မတွေသစ္စာနှစ်ပါးတော့ဖြင့်ဒီဒီတရားမှမမေ့ဘူး။ဘုရားများကသတိပေးပါလေ။အကယ်တဘာမေ့ရင်တဘာတော့ခင်ဗျားတို့နင်းလာတော့မယ်။နှစ်ပါးကလုံးမေ့ရင်ဖြင့်ဘယ်လေးပါးနဲ့မိတ်ဆွေသာဖြစ်ပြီးတော့မေ့ရချက်ကိုဘယ်ခါကာလမှမပေါ်ဘူးဆိုသိထားရင်ပြီးတာပဲ။ရှင်းမလား။အမေတို့ဘယ်လိုညာတို့ဖယားတို့ဘာသိစားတယ်။ရှင်းပါပါ။ဘုရားမသိကြရမယ်ဆိုတာတော့မဟုတ်လား။ဟုတ်ပါဘူး။တို့တော့နိဗ္ဗာန်ဆောင်တဲ့တိုင်းတိုင်းသူတိုင်းရည်ကြည့်ကြည့်နေမှာဘောဝေဒမင်းရဲ့သူကဘာညာတက်တော်သေးတဲ့ဆရာကြီးတော့ကုလိုရလို့ပို့မှာပေါ့ဗျာတိုင်းရည်တော့တိုင်းရည်တော့မရနိုင်ဘူးဆိုတာတော့ကြာအဲဒါကြောင့်ဘုရားဓမ္မတို့ဗုဒ္ဓနုဒ္ဓရီဆိုတာကျွေးလိုက်ပြီးတော့ဥပအောင်တော့ဗုဒ္ဓနုဒ္ဓရီဗုဒ္ဓမေယားကိုဟုတ်လားအနုဒ္ဓရီဖန်တလဲအောင်မေဘုရားဖန်တလဲအောင်မေနေတော့ဘုရားကြီးမူတာပဲမကြာတန်ပါဘူး။အဲသမုဒိသစ္စာသူကျင်းရတာ။ဘုရားဆိုတဲ့ယူပကားတော်ကြီးဟုတ်လားဗျာ။ဒါကြီးပဲကြီးညုပ်ပြီးကြာတယ်။ကြီးညိုတာကဘာပါလဲမလားဆိုတော့သရလားပညာလားလို့လည်းကဲခတ်ကြည့်ပါ။သရပါလား။သရနဲ့မပြီးဘူး။ပညာနဲ့မပြီးဘူး။ဘုရား။သိရမလား။ဒါဖြင့်တဲရီမွေပိုင်းကြည့်လိုက်တော့မရှင်းသေးဘူးလား။ရှင်းပါဘူး။ဟာသမုဒိသစ္စာကသရလားညာပရမရသက်္ခာကအဲ့ဒီလိုသိခါမှရှင်းရှင်းနေဘူးလားအော်ဒါဖြင့်မနေရတဲ့ဒီနေ့ရင်းကြီးတဲ့မှတ်ချက်တွေကိုပြောနေတယ်လို့ဥပဒေနဲ့မောင်သက်တည်းရင်းကြီးပြောပါလားဒါမပြောလို့ရှင်ကျွန်တော်ကခဏလောကလောကပဲဖြစ်ရမယ်ဖြစ်ရလေဘူးလားဖြစ်ရမယ်လို့ဖြစ်ရမယ်ဒိဋ္ဌိတို့ကြည့်ရလားရအမေရလို့ဖေရလို့ကျေးဇူးတော်ပြန်ပြီးကြလားသိတဲ့အမဥရောပတဲ့တောင်မြတ်မှာသိနေတယ်။မနေ့ကရလို့သူတို့ပြန်ပြေးတော့ကြီးလက်ထုံးတာရှိပါဘူး။ဥဇော်လည်းရောမသိဘူးကွာ။ကိုယ်လည်းကိုယ်လုံးစားဒီလုပ်ရတာမသိဘူးလား။အဲ့တော့သမုဒိသစ္စာနားမလည်တဲ့အတွက်သူတို့ဒီကားလေးဆိုလို့ရှိရင်ဖြင့်ဘယ်နဲ့အနန္တဂုံလေးဂုံပြတ်ဘူး။ပြတ်ပါဘူး။ဒါဆိုရင်ဒီအနန္တဂုံလေးကလည်းသူမကူတားပလိုက်ဟာမတားပဲတားတယ်သူတို့ပဲသွားရမယ်ဟုတ်ပါဘူးရှင်းပါဘယ်လိုကံကပဲတိုက်အဲသမုဒိသစ္စာကပဲတိုက်ကြတယ်ရင်းကြည့်ကြဘူးကဒါမျိုးပရမရသစ္စာကလည်းမသိပြန်တော့ဘူးသူပြန်လို့ရှင်းနေခင်ဗျားတို့သူ့ပြန်ပတ်ကြရလို့ရှိသေးရဲ့ဟောင်းတယ်လေကြရှင်းလားပရမရသစ္စာနားမလဲကြတော့ဗာကြီးကဩော်ဒါဖြင့်တို့ဒီလက်ကျောင်းတော်ကောင်တွေ့လို့သာတော်သေးရဲ့ဆိုတာကိုယ်တော်ဝန်တာတယ်။ဒီဘောမကမရတော့မတွေ့တော့ပါဘူးဆိုရင်တော့တော်ရဲလူရင်းနဲ့ကိုတဲမထူးသေးဘူး။ဟုတ်လား။ခင်ဗျားတို့ပြောနေတဲ့လူရင်းကဒီကောင်ကြီးကလန်ကွတူဝင်နေတဲ့ကိုနားကြောင်ရင်းကအဲ့ဒါသာသိတာကိုဟာအယူလူရင်းကမသိဘူး။အယူရင်းကြတော့သူဖြစ်မသိသေးတဲ့ပုဂ္ဂိုလ်နဲ့ဗာသူသေးအဲဒါကြောင့်ရိုင်းမယ်ဆိုတာအဝတ်ပေါ်မှာမိတာမဟုတ်ပါဘူးဓမ္မတော်အသိပေါ်မှာရိုင်းရင်ခေါ်တာဘယ်ပုံဖဲရခေါ်ရပလားအဲဒါဖြင့်တော်တော်ရေးကြည့်တဲ့ညပါလားဒီနေ့ခေါ်တဲ့ညဒီတော်တော်ရေးကြည့်တဲ့ညပါလားဆိုတာခင်ဗျားတို့ပေါ်လာခေါ်ပါရှင်းမလားအဲဒါဖြင့်ဓမ္မတော်ရေမကဒိဋ္ဌိဖြင့်ယမကဒီရဟန္တာရင်ပြတ်တယ်လို့ဆိုတော့သာရဟန္တာကဗတ္တိသာမရှိပါဘူးသိလားမရှိတာပြတ်တယ်လို့ယူပြတော့ဒီကတော့ဓမ္မတွေပဲကမရှိတာပြတ်တယ်ဘယ်မှမလုပ်ဘူးဗျာနားလည်ပြီးတဲ့ပုဂ္ဂိုလ်ကနားဆောင်လို့ဖြစ်တယ်မရှိတာပြတ်တယ်အဲ့ဒီမှာမရှိတာနဲ့အဲ့ပြတ်တယ်ဆိုတဲ့ကဘယ်လိုလဲဘူးကမရှိတာနဲ့ပြတ်တယ်ဆိုတဲ့ကမရှိတာပြတ်တယ်ဆိုတော့ငမိုးကဘာမှမရှိဘူးပြတ်တယ်လို့ယူထားပြန်တော့ဘဝရဲ့ဒီတရားအတော်ပြင်းမှားဖို့ဆိုတဲ့ဥစ္စာကျတဲ့သမဲ့ချာမကြနိုင်ဘူးလားအမြင်များလာတော့မှားတာအေးဒါကြောင့်ယမကဖယားလက်ထက်ဖယားရှင်းပါကိုပင်လည်းတခါတော့မှားတယ်ဥပါရမှားချက်ပတ်ငန်းတယ်ပန်းငန်းတယ်တို့ဒါဆိုရင်ခက်လိုက်တဲ့ဖြစ်ခြင်းမပြောပါနဲ့ခင်ဗျားတို့မှတို့ကံနဲ့ရှိသွားကြတယ်ရှိသွားကြတယ်ဓမ္မရတယ်။ဒါကဒီဓာတ်တွေသုံးလိုက်တာကိုလေသူ့ဉာဏ်နဲ့သူဆံလို့ဥပအောင်လို့ဟောတာပါ
မဆိုင်တော့ဘယ်နဲ့သုံးတာလဲသုံးလို့သုံးတာအဲ့ဒါခင်ဗျားတို့မှလည်းဒီဘုဒ္ဓမရှိတော့ဘူးဒီသိနှစ်ခုမရှိတော့ပါဘူးဆိုရင်လည်းခင်ဗျားတို့ဒီဒုတိမပွားသေးဘူးပွားပါမပွားပါဘူးခမန်ဒါရင်ကလည်းဒီယမကတွေကလည်းစရိတ်ပြင်းခင်ဗျာညာတွေကပြောကြတယ်ဘုရားလည်းဒီလိုမဟုတ်ပါဘူး။ဘောရန္တာသင်ပြတ်တယ်။နောက်ဘာမှမဖြစ်တော့ဘူး။မင်းတွေကလည်းဆရာဘုရားမတရားပြင်းမဆွတ်ဆွဲပါနဲ့။အမှောက်ဘူး။ဘုရားဒီတိုင်းခေါ်တယ်။ရန္တာသင်ပြတ်တယ်။နောက်ဘာမှမဖြစ်ဘူး။ဘုရားကတော့သူသိတယ်။ဆိုတော့ဇွတ်ကြနေဘူးလား။ဇွတ်ပါဘူး။ဥပါရင်ဘယ်ဘာကြသွကြနေရဆိုတော့သူအယူမှားသလားမှန်လားမှန်ပါဘူးအမားကိုသွကြအမားကိုသွက်နေရတယ်ရနေမှာပါလားတရားတော်ကသစ္စာနားမလဲလိုက်တဲ့ဖြစ်သေးပါဝင်မှားတာကိုမသွက်နိုင်ဘူးသူကမှားတယ်လို့သိသေးတယ်ဘယ်ဘာကြောင့်မသိပါလဲအဲသစ္စာနှစ်ပါးမသိဘူးပြန်လားသစ္စာနှစ်ပါးမသိတဲ့အရေးအားတရားဓမ္မတို့ရောင်းနေဝိုင်းပြီးဖုံးပါကြတာတောင်ဥပအောင်မနဲ့ပြင်နေတော့မရဘူးကံထုတ်နေတာပဲတရားဓမ္မတို့အဲဒီကတော့တကြီးရဲ့ကြီးတွေတစ်ချက်လုံးအရွယ်လက်တွေပါကြတယ်အဲသူလူဆရာဆရာပြောတာကိုသူလူဆရာဆရာလည်းသိထားကြမှသာခင်ဩဘယ်သစ္စာကတို့ဒီကားလို့ဆိုရခြင်းဖြင့်ရိုးတဲ့ကင်းညောမဲ့သစ္စာဘယ်သစ္စာကအာထုဝမသစ္စာမှန်ပါဘူး။ဘောင်ဘလောက်ရေးကြည့်ကြည့်ပါဘောရေဒီကိန်းညောင်းတဲ့သစ္စာကိုမှန်ပါဘူး။ရင်းမလားဒါဒါဆိုရင်ရန်တေကပြောတော့မရမရတော့ဘယ်ကြီးလဲရုံးမလို့ပါလိညာတယ်ကောင်အဲ့ဒီပုဇာဆိုအဲ့ဒီကိုရှင်သာရိပုတ္တရာစီတို့ဘောမှပဲတော်မယ်ဆိုပြီးခုနပြောမြရရန်တေကသူ့ပြီးတော့ကြာရှင်ရယမကဆိုတဲ့ရန်အဖြစ်မရမဟုတ်တဲ့အယူရင်းဩစေရာရဲ့ဒီယူရယူနေပါပြီရှင်ဘုရားကဲဦးမဖြစ်တော့မယ်သူခရားဟောတာသူပြီးရဲသူပြောတာရဟန္တာတင်ပြတ်တာပဲသိပြီရှားမိုင်းနေဘာမှကိုမဖြစ်တော့ဘူးတဲ့ဆိုတော့နိဗ္ဗာန်ပဲခိုက်ရဟန္တာတင်နိဗ္ဗာန်ရောက်တာဟုတ်လားဘာပဲခိုက်နိဗ္ဗာန်ပဲခိုက်အာမလည်းနင်းလာလိုက်တဲ့သမှုပြည့်စွာနာမလည်းလိုက်တာနိဗ္ဗာန်တော့ပဲခိုက်ဘလောင်းနင်းလာသွားတယ်ဆိုတော့ပေါ်လာပေါ်လာပါဘာနမ်းလဲတဲ့နိဗ္ဗာန်မှာနိဗ္ဗာန်ပဲရောနိဗ္ဗာန်ပယ်လိုက်တယ်ဆိုတော့ဒီပြည့်သေးတာမရှိပါဘူးဒါနဲ့ဗံမြတ်သိမ့်လို့ပဲယူပဲဆိုတော့ကွာဗံမြတ်သိမ့်လို့ဆိုတော့ဘယ်ပြားလာလာသူ့ကခရုတ်တိတ်သွားတယ်သူကမြေကြီးကမကျုပ်ဘူးဟုတ်ပါဘူးရှင်းပြီလားခင်ဗျားတဲ့ဒီသစ္စာနှစ်ပါးနာမယ်ဘာသိမဲ့တယ်လို့ဘလောင်းပြောပြတော့ဒီသစ္စာကနားမယ်လို့ရှင်းတယ်။ဗံမြတ်တင့်ုပ်ကဥပရိညာဖြစ်ခဲ့ဘူးလား။ဖြစ်ခဲ့ပါဘူး။ဘုရားမကဆိုပါဘူးဒီသမန်ခေမလူညာနေပြီးဗာပြတ်မှာရှင်း냐။အဲဗံမြတ်တင်ခင်ဗျားတို့ကဘာမှမသိတဲ့ပုဂ္ဂိုလ်ကြားလာတော့မခက်လား။ဘယ်လိုဖြစ်နေမလဲကဲ။ဗံမြတ်တင့်ုပ်ဆိုတာတကယ်တော့ဘယ်ဖျားလာလားခလုတ်တာတိုက်ကြတယ်သူကြီးကမကြည့်ဘူးပြောတာ။ပြောမလား။ကျတောင်းဝင်နေရမရှိတာဗံမြတ်တင့ုပ်ကိုခေါ်တဲ့ဒါနဲ့လိုက်စင်တရားပုဒ်ကြီးကကိုရမင်းကအေးဒီလိုယူကြလားကွာယူတယ်ပြတပည့်ဆိုအများတန်ခါတွေကိုဝိုင်းပြီးကြလားမရမဟုတ်ပါဘူးခရမတရားဖြစ်မဆွဆွဲပါနဲ့ဒီလိုလည်းမဟုတ်ပါဘူးမင်းတွေယူရရဟန္တာတင်ပြတ်တယ်ဘာမှမဖြစ်ဘူးဆိုတော့ရဟန္တာမရှိဘူးအမ်ပြတ်တယ်ဆိုတော့ကြောင့်နိဗ္ဗာန်မရှိဘူးဆိုတော့တခါတော့သမှုတွေဒါလည်းမသိပရမတ္တသစ္စာလည်းပင်ဘလောက်များစုကွာသုံးရသေးတာမသိတဲ့ဗုဒ္ဓမာသေတာပါဘာဖြစ်လဲဒါကြောင့်ဒီသေတာကခေါ်ခွဲချင်ကြပြီးမှလိခါဖို့ပါဥရတို့တော်ရေးကြည့်တယ်ဥရပါဘုရားဓမ္မရေကဲမတင်နဲ့ကကျေးဇူးပေါ်လားပေါ်ပါဘုရားတော်တော်သေးတယ်ဗျာတော်တော်သေးတယ်လို့ဘုရားပြောကသိရတယ်ပေးရများတယ်လို့သိရဖို့ကိုဝတ်တာနေဘာဖြစ်လို့ရောဆိုတော့ကျရင်လည်းတားခြင်းနေရသေးလို့ပါပါဟုတ်လား။အဲဆိုတဲ့နေရာပဲနဲ့ဒီသစ္စာငမားကဝိဉ္စဝေဘာမသွားတဲ့ပုဂ္ဂိုလ်တွေဖြင့်အင်းပရမတ္ထသစ္စာရင်းကျူးစားပြမှာမဟုတ်ပါဘူး။သမုဒိသစ္စာလောက်တော့ပြန်ဘုရားဘာသာမှန်လို့ရှိရင်ဒါနဲ့ပဲတင်းတိမ်သွားလိမ့်မယ်လို့မဆိုရဘူး။အင်းတင်းတိမ်သွားလို့ရှိရင်ဖြင့်အင်းတဏှာရဲမှာပဲအထက်တန်ကရာပဲလေလေဥရောဒါပဲဖြစ်တာ။ဟုတ်လား။တဏှာစကံတတ်မှုတော့မပါရဘူးဆိုတဲ့လေးပဲကရှင်း။မရှင်းလား
ကိုင်းကနားရလေဒီလိုနားမလဲလေကျင်တို့မင်းကြီးကဘယ်လိုယူရသေးယူသေးကြတာနင်တို့ဘယ်လိုယူသေးကြတော့ဘုလိုရတယ်ဒါလူပြည်နဲ့ပြည်အစရှိစီတို့မှာခြေစင်းများတယ်ဒါလုံးခက်တယ်မှာဟုတ်ပါဘူးတန်မြတ်ပြင်မဲ့ကြတော့မမတတ်နိုင်ဘူးဒါနဲ့ပြင်မှာမနိုင်ပါရှိတာဟုတ်ပါဘူးအဲ့ဒီကြော်ရက်သေးရလားမရပါဘူးတယ်လည်းနင်းလာပါလားဟုတ်ပါဘူးတိုင်းတိုင်းစံဃာရိပုတ္တရာကရုဏာကြီးကနိုင်ငံလေးဗာလဲဘုသဘေကလေးဗာလဲရေးဆောင်ပြီးဒီကာလသူ့လည်းမခေါ်တော့ပါဘူးယမကရှိရသွားလိုက်စံဃာရိပုတ္တရာကြီးကဘလောက်ကရုဏာကြီးတယ်ဆိုတော့ဓမ္မတွေခေါ်လာတယ်ဘယ်ခေါ်ပါလဲယမကရန်ကြီးကသွားရဒါကြောင့်ရန်ခန္ဓာကရန်ခန္ဓာပဲဝိနည်းကဒိဋ္ဌိကြောင့်ယမကဝိနည်းကဒိဋ္ဌိကကိုတရားတော်ကခေါ်လာတယ်ကဲဘုရားဘယ်သူမှာပေါ့ဘုရားဘုရားဟောတာသူသိပါတယ်ဆိုတော့ဘုရားတရားသူနာပြီဘုရားဆရာနာတော့ဖောက်တာဟုတ်ဘူးလားအဲ့တော့ဘုရားတော်မှာဘုရားပါရင်ရှိတဲ့အဲဘုန်းကြီးတို့ပုဂ္ဂိုလ်တွေပေါ့ဗျာဒါဒီဆက်လိုက်ရင်ခေနတမင်းကတထောင်နှမ်းကနေနာသွားမယ်ဆိုဖောက်မယ်လို့အများကြီးပါတယ်ပါပဲဟာရေရေလေးနဲ့နာကြပါလို့ဒီပေးရအတင်းရဲ့ခဲနဲ့ခြင်းတပါးဟောနေမှမသိသေးဘူးတပတ်တာဟောနေတဲ့ကတည်းကပါအောင်ပါဘူးအဲ့ဒါယင်းနေနာရင်တော့မပေါက်တော့မဖြစ်ရောမှာပဲတဲ့ယင်းနေနာပဲတစ်ဖက်ကိုဝိစိတ်ပြောနေတဲ့အချိန်မှာကျုံသွားလို့ရှိရင်ဖြင့်ဒီလိုဒီတစ်ဖက်ပဲသဘောကျသွားရင်သူဒိဋ္ဌိပဲပြေးတာအမင်းဒီဥကဘယ်မဒီဥကဒုက္ခဒေသကြီးပဲကဒီလိုဟောတဲ့နေနဲ့သွားကြုံမှာရှင်သူကဒီလောက်ပဲနာတော့ဟူကိုကြတာမေးသူပယ်တော့မှာပဲပယ်လို့ရတယ်ဒီလိုဟောဖြစ်တတ်တယ်အမေဖေရိကကွာဒါရင်ကားလေဆက်လိုက်ပြန်ပြန်အမေဖေရဇမားနဲ့တူတယ်ကွာသူကပဲနေလာတယ်ဆိုတော့သူပြလို့နေလာရဲ့သိတယ်ကွာခြေလေးနဲ့ခြေမတန်တယ်သူကတန်သွားအောင်လုပ်လာတာလောကကြီးထဲမှာဘယ်လိုမေတော်တဲ့ဖိတ်တော်တဲ့ဆိုတော့သူပြောလို့သိရတယ်သူတော့ပြေးပြီးရင်ရှားလို့ဥကသူ့ကြက်ကြက်ပြေးကြဆိုတော့နိဗ္ဗာန်ကပိတ်ခတ်တယ်မှန်ပါလားမဟုတ်ဘူးလားအဲ့ဒီနေနဲ့ကျုံသွားပြန်တယ်လေဥကတော့သူဖောက်အောင်ဟုတ်လားဒါနဲ့နိဗ္ဗာန်ရမှာလို့သူယူပဲမှန်ပါဘူးမယူဘူးလားအဲ့ဒါကြောင့်ဘယ်နာလို့ရှိရင်လဲသုံးစားနေပြီကဲလည်းမကဲရနဲ့ကိုမယူတတ်သေးလို့ရှိရင်လဲဆောင်းဆောင်းလေရကြအောင်လဲဆောင်းရလေမှန်ပါဘူးဟုတ်လားယမကလူတည်းရဲ့ဆင်းနဲ့ဒုက္ခဖြစ်တယ်မဖြစ်သေးဘူးလားဒါရင်ဒါဖြင့်ဓမ္မတို့ရှင်သာရိပုတ္တရာကြွကွာအဲ့ဒီယမကမင်းယူကြတဲ့ယူလေးကြွရမအောင်ကွာမရချက်သေးဘူးဒီလိုယူကြတဲ့ယူရတာကြားမဟုတ်ပါဘူးဗျာတဲ့ဘုရားဟောတော်မူတာဒီလိုသိပါတယ်ဒီကလားဘုရားဟောတော်မူတာဒီလိုသိပါတယ်တဲ့ရဟန္တာများသိလို့ရှိရင်ဖြင့်ကြောက်ကြက်သွားတာပါဘာမှမဖြစ်ပါဘူးဆိုတော့ဒီလိုဒီယူပါတယ်ဥစ္စရာရိတိနော်ဗာရိတိဒီဥစ္စရာရိတိဥစ္စရာရိတိဆိုတာဒုတိယငရေတောင်ကြည့်ပြတာမဟုတ်ဘူးကြီးသဘောကျလားဒုတိယငရေကြည့်ပြတာဝိသိကလားကဲဒီရောက်ဝိသိကြမကဲမနေဘူးဟုတ်လားအဲ့တော့အာရံကတရပဲသူတို့လိုဖြင့်အပေရကပိတ်ပေါ်ဟိုဝိသိကြမှာပိတ်ကြလားမပိတ်ပါဘူးအပေရကပိတ်မပိတ်ကြလောဘရှိတဲ့တဏှာရိတိကိလေသာပင်မသေးဒါကပိတ်ဟုတ်ပါဘူးရှင်းမလားအခြေဟုတ်ပြင်မကဟာကဗရာဏဟုတ်ဟုတ်ပါဘူးတပည့်ရလားဘယ်ရတာကပိတ်အပြန်ကိလေသာပင်မဒဂရမရသတ္တရံဘေကပိတ်တယ်ဆိုတော့ဒီမှာကြီးကဒိဋ္ဌိဝိသိကိစ္စသီလပရပရမသဟုတ်လားဒါလေးဒီအပါယအပယ်လားကျတဲ့လောဘဒေါသဒီငါးခုသိလို့အပယ်ဒဂရပိတ်တာမဟုတ်လားသိရမလားဒါဖြင့်ဒဂရမအပယ်ဒဂရပိတ်မပိတ်ဒီအကျွမ်းလားပြန်လားအဲဒါကြောင့်အကျွမ်းမှရှိတဲ့တရားတွေကိုဘုရားကဥပဒနာရှိသမ်းပါဥပဒနာရှိသမ်းပါဆိုတော့ဒါပြောအပြင်ဒီတရားတွေမလာအောင်ငြိမ်းချက်ကြပါလား။ကောင်းပြီဒါဖြင့်ကျွန်တော်ဘုရားကအင်းတော်တော်ခဲ့နေဖို့ပဲဒီယမကဆိုတဲ့ကောင်းတော့ကြတော့မလွယ်ကြပါလား။မရှိရရှိလို့သာ။ရှိတာကြတော့ဘယ်။ဒီမိမရှိတာကြတော့ရှိတာကြတော့မရှိတာရှိလို့တဲ့ဆိုတော့ရဟန္တာမရှိတာကြတော့သီလနိဗ္ဗာန်ကြတော့ဘာမှမဖြစ်တော့ဘူးသေးသည်ရှားမယ်နဲ့ဆိုတော့ပဲချက်ဥပါဒိနေချက်မှတ်တာမကြည့်လာကြတော့အကြည့်လောက်ထားတယ်ကြည့်လာကြတယ်နိဗ္ဗာန်ကတော့သင်္ချာရှိတယ်ဗျာဟုတ်ဘူးလားအဲ့ဒီတရားကြတာလည်းဘာရပဲနဲ့ပြတ်သွားဘာမှမဖြစ်တော့ဘူးဆိုတော့ဘာမှမရှိဘူးပြောရတာ
ကြည့်လာကြတာရာမတ်အေးပါရဲ့မကြည့်လာကြဘူးကြည့်တော့ခဲလိုက်တဲ့ဖြစ်ချင်းမှတရားဒိဋ္ဌိမဟုတ်သေးပါတော့ရာမတ်တို့ကြည့်တော့ပါဘယ်မှာကြောက်ရအောင်လားမလားအေးဒါကြောင့်ရာမတ်ရေတက်ကြဒိဋ္ဌိတက်ကြပါပညာရှိသိကပါဆိုတာများသူတိုက်တုံးများလူသေးမလိုပါဘူးတဲ့ညီပြီးကလာလွတ်ကြခင်ရပါဆိုတော့သာဃာရမရေထူးတိုက်တွန်းကြရမလို့ဘူးကိုယ်ထဲမှာမြဲမြဲစီသိတာသိတဲ့ဖြင့်ပဲကျူစားရကိုယ်ထဲမှာရှိမြဲမြဲစီရှိတယ်ဆိုတာဥပအောင်ယုံမလားယုံပါဘူးဓမ္မနဲ့မပဲသေးသေးဒီစိတ်ကြီးတို့တဏှာတို့ဥပါဒံတို့ဟုတ်လားကံနေကမရှိပဲဒါဒီမနဲ့မပဲသေးဒါတွေကလူစိတ်ရောအဘယ်ရောက်သေးတဲ့ကံကလည်းပဲမျိုးစစ်ပေါ့ဗျာ။အာဒိဋ္ဌိကလည်းအဲမျိုးမျိုးစစ်ပေါ့ဗျာ။အံလောဘကလည်းအင်းသိတာမျိုးစစ်ပေါ့ဗျာ။မောဟကဒိဋ္ဌံမျိုးစစ်ပေါ့ဗျာ။ဒီမျိုးစစ်တွေကဘယ်နဲ့မရှိဘူး။ကျင်းမလား။ဒါမှမနဲ့မပဲသေးဒီမျိုးစစ်တွေကပါတော့။ဟုတ်ပြီ။ဒီနေ့တော့သူဒီဒိဋ္ဌိဈာန်တိုင်းအပင်ပေါ့။ဒီထဲမှာရှိတဲ့ဒိဋ္ဌိကဟိုအပင်လေးပါးဒီဟူသောအဝိဇ္ဇာအရေးကြီးအပင်ပေါက်လာမှာပေါက်တယ်ပေါက်လို့ရုပ်စိတ်ရရှိရင်းနေဗလားရုပ်စိတ်ရှိတာဒကာရမတို့အပင်ပေါက်မယ်ဆိုတော့ငင်းဖို့မလိုတော့ပါဘူးလိုတယ်လားအဲသစ္စာပြင်းတဲ့ပုဂ္ဂိုလ်ဖြစ်လေလောဘမျိုးစိတ်လေးရှိရင်လောဘလေးမချုပ်သီးနိုင်လို့ရှိရင်အဲဒါပါမျိုးစိတ်ပါလေသစ္စာမောဟတွေရတယ်ပြည့်ရူကဗျာဟုတ်တယ်မှငါမသိသေးတာမောဟတို့ခဲအဲ့ဒါလေးရှိနေပြန်တယ်ဒိဋ္ဌံမျိုးရှိသဘောကျတယ်တရားကြောက်ကြကောင်းပါလားဥပ္ပါဝင်ကြီးမျိုးစိတ်တွေဝဏ္ဏမှာခင်ဗျားတို့အပြည့်စုံရှိရနေတော့ဖြင့်တရားဓမ္မတို့မျိုးစိတ်သက်သေးကိုမတော့လို့ရှိရင်ဖြင့်ခင်ဗျားတို့အပင်ပေါက်ကျန်လို့စောင့်နေတယ်လို့တူပြီမှန်ပါလားတူလားတူပါလားမျိုးစိတ်ရှိရနေပါလားအဲမျိုးရုပ်မပိုက်ရင်လေအဲဒါကရမဏဥပဒနာမနဲ့ရှိဥသာသပြီးတော့မှတခါလောကုတ္တရာမနဲ့သအဲဒီကမှမတတ်တော့ပါဘူးဆိုရင်တော့ဖြင့်ဒေသီရှာမင်းနဲ့ဆင်ရဆင်ရအပင်နဲ့ပေါက်တော့ပါဘူးပေါက်ပါပါပေါက်ပြီလားသဘောကျကြတယ်အဲဒါကြောင့်အင်းနေခြင်းဖြစ်ခဲ့တယ်ရှင်လေဆရာဘုန်းကြီးကအင်းနေကြပါတော့အဲဒီတရားပေါက်ပါပြီအင်းနေပါတော့ပြောပါပါဗျာဒီအမိပါရယ်လည်းပါရင်ကိုနေတဲ့နေပြည်တဲ့သက်ကြီးသက်တူလည်းပါရတဲ့ငယ်လည်းပါရဟာအီးသာနေကြပါတော့မျိုးစိတ်နဲ့ကိုဦးပေါ်ပဲပြောရမှာပေါ့ပြောရဘူးလားမျိုးစိတ်တွေကုန်ပြည့်နေတဲ့ဥစ္စာပြင်းနေတော့အမြဲတွန့်ပြည့်နေရအဲဒီမျိုးစိတ်တွေကမနဲ့နိစ္စုပ္ပဟဥပဒနာမနဲ့ရှိဥစ္စာချုပ်ဟာအင်းဒီလိုကုကြီးအမဲဆီအောင်ဒါနဲ့ချုပ်ဟာဥပဒင်ဟောတိုင်းဟောတိုင်းဒါရင်ဃာရမတို့ကုမျိုးရတဲ့ဒုက္ခမှာအမရုပ်သေးတဲ့ပုဂ္ဂိုလ်ပါခြင်းအဲမိုးကြီးလူစောင့်နေတာပဲဘုရားလေကြစောင့်မစောင့်လားဘုရားလေကြဆိုတာရှားမဟုတ်လေဒကာရမတို့အပိစောင့်ပေမရှိဘူးနေဘုရားလေဘုရားလေကြစောင့်နေတယ်ဆိုတာသဘောကျဒိဋ္ဌိရမရှိဘူးလားစားကြလိုက်တာဆိုစားကြတာမရှိရင်ဒီလိုကမျိုးစစ်သွားခဲ့တာဟုတ်လားကြပြောရရင်လောဘုံတော့မယ်ဆိုလို့ရှိရင်ဒေါသမလားအဲ့ဒီဒေါသလေးကမျိုးစစ်ဖြစ်မှာဟုတ်ကဲ့ယုံနာတရားသွားနေတာငါသွားတယ်လို့ဆိုလို့ရှိရင်ဒိဋ္ဌိမျိုးစစ်ကြီးကဝန်းနေရောက်မရောက်ဘူးလားဒါပြန်ဒီမျိုးစစ်တွေကဘယ်စိန်ကြမှာတဏ္ဍန်ထွားတော့နဲ့အပြီးဖွင့်နေမြားဖြစ်ကြပါလေလို့အမေးထုတ်ဖို့မလိုလားဟုတ်ပါဘူးအင်းသိလို့ရှိရင်လည်းသိကြပါပြီသူ့ပင်နဲ့ဘုံပေါက်တော့ပါဟုတ်ပါဒိဋ္ဌိကအံငြိယပင်လေးပေါက်မယ်ဟုတ်လားလောဘကတိကျကုန်ပြီဖြစ်နေမယ်ဟုတ်လားမောဟကတိစ္ဆာနေပြောနေမယ်ဆိုတာဒကာရမတွေသိကြလားအဲ့တော့ကမ္မတမင်ကြီးပုဂ္ဂိုလ်ဖြစ်နေကြတယ်ဒကာရမတွေကဒီတလုံးကိုမှတ်ပါလေကမ္မတမင်ကြီးပုဂ္ဂိုလ်ဆိုတော့ဒကာရမတို့ဒီတရားတွေနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ကိုဆိုတာကမ္မကာထိနေရဲမိကလားဓမ္မတမင်ပုဂ္ဂိုလ်ဆရာဥစ္စာဒီတရားတွေကတခါတော့ဒကာရမတွေကိုတဲ့ကံကြီးကိုဒီတဏှာကထိန်ထားဒိဋ္ဌိကထိန်ထားအာမောဟကထိန်ထားဒီကံကြီးအဲဝိသုကမကံနဲ့လည်းမပြောက်ပါအောင်တဝကြရလားဒိဋ္ဌိကမကံကြီးရောအဲ့ဒီမပြောက်ရအောင်ခင်ဗျားတို့ကိုတဲ့ဒီဒ
ဒီကံဒီခမရပြုထားတဲ့လောဘတဏ္ဍာလောဘစေနာဒေါသစေနာမောဟစေနာရိယတဏှိမောဟအဲ့ဒီကံนี่မပြရအောင်ခဏကလောဘတို့ဒိဋ္ဌိတို့ကတခါတစ်ချိန်ကမင်းတို့မပြောက်စီဘူးကမင်းလည်းလောက်ထားတယ်စိတ်ချပြင်အတိပြအောင်တော့ငါလုပ်ပြီမယ်ဆိုသူတို့ကထိန်တာဘလောင်းနေကြောက်ပြတ်ကောင်းစိတ်ချလက်ချက်နေခွင့်ကျုံမလားမနေကြပါနဲ့လို့ဒကာရမတွေအတိလင်္ကရိပြေးပါတယ်မပေးတယ်မလားပြေးပါလားအဲ့ဒါရာဓမ္မတွေဝင်နေမှာခင်ဗျားတို့ကကံမျိုးစုံကိုကြည့်ဗလားအဲ့ဒီကံမျိုးစုံဘုရားထိန်းတာတော့ဆိုတော့လောဘဒေါသတွေကထိန်းတာဘုရားထိန်းတာအမပြောအောင်ဘယ်ချိန်ဒီဒီကားဆိုလို့ရှိရင်ခင်ဗျားတို့ကြားတဲ့ကံနဲ့လေလေလွန့်သွားလိုက်မှလည်းအောင့်မနေနဲ့တော့လေလေလွန့်သွားလိုက်မှလည်းအောင့်မနေနဲ့ဟောဒီကံဖြစ်သွားလိုက်မှလည်းအောင့်မနေနဲ့မမလာသေးရင်ဒီစီစီနဲ့မှမဖြစ်ဘူးပြန်မလားတဘောကြလားဒါပြန်သူ့ဘုရားကျောင်းကြတယ်ဒီကံလေးကိုအာဒါကြောင့်ဘုရားဓမ္မတို့သမှုရိယသစ္စာကထိန်းထားတာဗျာတဘောကြဒါပြန်သမှုရိယသစ္စာဆက်လိုက်ရင်ထိန်းသိတဲ့အခါကျတော့ဟောရီဘဂဝါကြီးပြောက်မှာပေါ့ဗျာဒါကြောင့်သမှုရိယသစ္စာပယ်ရမယ်ကျောင်းပြန်မလားသူသိတာတွေကဘဂဝါကြီးကောင်းအတော်တော်ပါတဲ့စကားနော်ဥပ္ပါဝဆရာတော်ဒီတန်ရင်ကအဟောတိကံဖြစ်ပါတော့လားဆိုတော့သူလည်းနှိမ့်ကြပဲပြောက်ပါတော့လားလို့ခင်ဗျားတို့ကလက်ခံလိုက်ဟုတ်ကဲ့လားဟာမပြောက်ဘူးกว่าဗတ္တိတွေကိုခဏကသမုဒိယသစ္စာမချုပ်သေးရင်သမုဒိယသစ္စာကမနှုတ်ပြုထားတဲ့ကံကကိုယ်ကစုခံဘလောက်နဲ့ဆိုတော့ဒါနဲ့သမုဒိယပယ်လိုက်တော့သူသိထားတဲ့တွေဘယ်လိုကျဲပြီးစွတ်တော့နောက်ကိုအကျိုးလက်ကျေးရနိုင်ပါဘူး။အဲဒါသမုဒိယသစ္စာဘာတတ်ပါနဲ့ပယ်กว่าပယ်กว่าဆိုတော့တရားဓမ္မတွေဥပဒနာလုံးမပယ်ပါဘူး။အဲဒါတော့သူကထိတ်တာ။ပြန်မလား။ဒီဘဝလောက်တာကလည်းထိတ်တာ။နောက်ဘဝလောက်တာကလည်းထိတ်တာ။အင်းဒီလုံးမာတွေရောဟိုတစ်ခုမှမပြောရဘူးကိုယ်သိမ့်ထားမယ်တဲ့။မင်းဟောဒီတယ်ဦးပြီးရင်ကိုယ်တယ်ဦးအတွက်လည်းငါကတရားဓမ္မသိမ့်တာဟောတာဒုတိယတယ်ဦးအတွက်ဟာတတိယတရားဟုတ်အတွက်ဒါသိကြအတွက်အဲဒါဆုံးပြဖို့အတွက်ဒါကငါပြဖို့အတွက်အကုန်သိတာအလဲကြပေးပါအဲဒါဘာလို့ပြချက်ကောင်းပါဘုရားသိနေတာသမုဒ္ဒရာအဲလောလောဆယ်နေတူတူပြောတော့ဘုရားသိနေတာဒါပြန်သူ့မတတ်တဲ့ပုဂ္ဂိုလ်မှာကံကုန်မဟုတ်ပါဘူးဘာလို့မကုန်ဘုရားသိနေတာသမုဒ္ဒရာသိနေတာလေခင်ဗျားတို့ဒီနေ့စာရည်ထဲမှာရတရားဒီမပါဘူးပါပါရင်းနေကြလားအဲကံရာဟောတိကံဖြစ်တော့ပါလားဆိုတော့ဘယ်တော့ပါလဲဘာလို့ထိနေလဲဘုရားသစ္စာထိတယ်ဗျာတရားဓမ္မတွေကျုပ်တို့အတွက်ကျေးဇူးရလားကျေးဇူးကိုတရားရမလို့သူသူရုပ်တွေတည်းနေရင်းနေတာကကြိုက်တယ်ဆိုပြီးထိတာပြန်မလားအမှနေတဲ့အခါကျတော့ဗါတော့နေကြလို့နေတဲ့အခါကျတော့အဲ့ဒီလိုပြန်ငါထိတာပါမပြီးပါနဲ့ဘုရားလေဒါပြန်ဒကာရမလို့တန်မမကြောင်းနဲ့သမှုရကြောင်းပါလားပါကြောက်ပြန်မလားအတုံးအကြည့်သာကဓမ္မတွေကလည်းသမှုရနဲ့ခွဲရတော့မယ်သိတဲ့တရားနဲ့ခွဲရတော့မယ်ဆိုညှိနေကြခဲ့ကြပြန်မလားဓမ္မတွေပြောအောင်ပါကျေးဇူးမပြောတော့မဖြစ်တော့ဘူးနေကြတာပြောရတယ်ဥမာဒကာရမလေးဆရာတော်ကဒကာရီကြောက်ဆုံးမှာသိသိသမုဒိယရင်းနဲ့သမုဒိယမဖြစ်ရရင်ခင်ဗျားတို့ကသိသိဥမာလည်းအမေရှိနေတယ်မြမသားချင်းရှိအမသားချင်းရှိဒုမသားချင်းရှိဒါရီရင်းနဲ့ဒကာရမတို့သမုဒိယတို့ကလည်းချင်းနေတာကြိုက်ကြလားခွဲရတာကြိုက်တယ်ငါသမုဒိယနဲ့နေရရင်အားဒါချင်းစောင့်ပေးပါပြောလို့ခဲ့တဲ့အကုသိုလ်တွေကိုစောင့်ပေးပါမကြွရတော့ဘူးကနဲ့ဘာတော့များသမုဒိယကိုခင်ဗျားတို့ကဒါကြတယ်သူနဲ့ခွဲရတာမယ်ဆိုလို့ရှိရင်ဘယ်မတော့တာခွဲတော့ငြိမ့်ကြမကြဘူးလားဘာဖြစ်လို့ပြီးပြီမဟုတ်ပေါ်ဗျာဟုတ်လားဘယ်နဲ့ကြောက်ပါလဲကံနေရင်မကောင်းတဲ့ကံတွေကိုခိအဲ့ဒါပြီးပြီဘောလားဒါပြန်ပြီးလက်သက်မဟုတ်မကောင်းတာမကောင်းပါရင်လည်းဟာမှသူနဲ့ခွဲရမယ်ဆိုတော့ဒါနဲ့လက်ကမွေးထားတဲ့ဆိုးဘူးလားဘောကလား
အမလေးကနေရရင်သုံးငါခေါ်ပြောမယ်ဆိုဘယ်ဘယ်နဲ့ပြောဆိုမကုန်ဘူးကုန်ပါမလားသူပြောတော့ကြားမပါဘူးလားသူပြောတော့ကြားမပါဘူးဘုရားဓမ္မတို့သူကဲဒါဖြင့်အမှန်တော့ရတဲ့တရားဆိုတာကသဘောပါအာကဲဒါဖြင့်ဒီဒီသေးသေးညတော့လေဓရမတို့တဏှာမသေးလို့ရှင်းဖြင့်ဓရမတို့ကသူစုထားတာတွေကိုဒီဘဝသေးဟိုဘဝအရှင်းလင်းဖြစ်ဖို့သူကတော့ပြန်လဲကြတူပေးနေမှာပဲဆိုတာမပစ်တော့မှတ်ဖို့ပေါ့ဟုတ်ပါဘူးအဲ့ဘာပြရလဲကျင်းတ်လားကျင်းတ်ပါလားကဲဒါဖြင့်ဓရမတို့ဘယ်နှပါမယ်မယ်ရှိတယ်ဆိုတော့လေးသိက်ကတော့ဓရမတို့သူမျိုးစေ့ကပြန်ပြီးကြလားဒီတမျိုးလုံးတော့မကဘူးအခုထုတ်ပြီးပေါ့ဟုတ်ပါဘူးအစီအစဉ်နဲ့ဈေးဈေးလေးဒီလေးသိက်ကတကယ်လဲလုံးလို့ဒီလိုမနေဘူးလားအဲ့ဒါကလေးလေးဒီကားလို့ဆိုလို့ချင်းဘုသူ့ကြတာတော့ဒီစင်္ကမမျိုးစေ့တယ်ဟိုပေါက်ဒီပေါက်ပေါက်စင်္ကမနဲ့သူ့မဆုံးနိုင်ဘူးလားဒီမှာလည်းခင်ဗျားတို့ဟိုကျိုးဒီရုပ်ခုဒီဘွားထဲမှာပဲတော်တော်ကြာစီဝေးလေးဟန်ကြလိုက်မှန်တော်ကြာစီဝေးလေးဟန်ကြလိုက်တကယ်အိမားတွေကဘယ်သူ့ကမှမလာဘယ်တော့မှပြစ်လိုက်ဘယ်ကဓမြဝင်လာလဲဘယ်ကစစ်တော်ဘာကူမြဲသူအဲ့ကျတူပြီသူ့ထားတာလေးတွေစိမင်းတော့ပြီဘယ်လိုမှတော့ပြီဒီလိုတော့ဘယ်နဲ့လဲခင်ဗျားတို့ကခံနိုင်ရည်ရှိရလားကံညာဖြစ်နေပြောရပါဦးတစ်ယောက်ငင်းမတော်ပြောရဘူးလားဘာနဲ့ပြောရလဲကံညာတောင်းမတော်ဘူးစိတ်ဆုံးနေပြန်ကျုပ်ပြန်မကြိုက်ပါဘူးမကြိုက်ကျွန်တော်တက်လိုက်ပါလားသူထုတ်ပြန်ရည်ရှိသေးရဲ့အဲ့ဒီဒီကြတာတော့မရအောင်လားခင်ဗျားတို့ကမဖမ်းနိုင်မဖမ်းနိုင်တော့ကံပေါ်တာပြည့်တယ်ကံထုတ်တာလည်းဘူးပါလုံးအဲ့လာမတော်စီသူကကံထုတ်တာမှာပဲရင်းနေပါလားအတော်မဆုံးဘူးလားကဲဒီနေ့သဘောထူးထူးခြားခြားလေးသိရပါလားဟုတ်ပါပြီရမကဂုံဂုံတော့တယ်မြင်ရလေးပါနော်သဘောတရားတွေကမငဲသေးဘူးကရမကနဲ့ပတ်သက်တာသွန်းနေရတာကိုဒါနဲ့ရှင်သာရိပုတ္တရာကြီးကတရားတော်ကတို့ရမကဒီနေ့ဒိဋ္ဌိတွေဒီပြီးကာလနေတော့ဩသူဒီပုဂ္ဂိုလ်အနေနဲ့ယူထားတာကိုသမှုရိစ္ဆာဘုဒ္ဓသမုဒ္ဒိစ္ဆာရဲ့လည်းမသိတော့တကယ်ရဟန္တာရှိရဟန္တာသိဒီလိုကိုကြည့်ပြဲရဟန္တာလည်းရှိတယ်ပြီးတော့ပါလေရဟန္တာလည်းသိတယ်ဒါကြောင့်မသိဘူးဒီလိုငနေကြတဲ့ဘယ်နဲ့ကြာဟာမသိဘူးရေးပြရလားသူကဘယ်နဲ့ပြန်နေလဲသူလည်းရှိသေးတယ်ရှိလို့သိတယ်ကဲဘာလို့အယူဆိုသွားသူကဘယ်လိုပါလဲရဟန္တာလည်းရှိသေးတယ်ဒါကြောင့်ဒေဝိကမ်းနဲ့ဘာမှမဖြစ်ဘူးတဲ့။ကဲဒါသစ္စာကျွဲရည်လား။အမကျွဲတော့သူကောင်းကောင်းဒုက္ခရောက်တော့ဩဒီကောင်းကျွဲဖြစ်တယ်ရှင်သာရိပုတ္တရာကြီးကြတယ်။ဒါဆိုလေဒီသစ္စာတွေကိုအပါထားပြီးဒီကလာနာရီကားလို့ဆိုရခြင်းဖြင့်သူကျင့်တဲ့နေတာလိုက်ပြီးမှပဲရမယ်လို့ဆိုပြီးဒီကလာခန္ဓာ၅ပါးနဲ့သူဝေဖန်ပြ။အဲဒါတော့မှလို့ခန္ဓာ၅ပါးနဲ့ရှင်သာရိပုတ္တရာဝေဖန်ပြ။ဒါကဓမ္မရိနေခန္ဓာ၅ပါးရှိတယ်ဆိုတော့သိကြနော်သိကြဘူးပါဘေးရဲ့ဥစ္စာတော့ဆက်နေပါပဲ။ကောင်းနေတဲ့အေးယမကဉာဏ်ရိပုရေခေါ်လိုက်တယ်။ကဲဒီတရားတွေကွာတဲ့အမှန်ဒီယူပခန္ဓာဆိုတဲ့ယူတရားတွေဒီကဓမ္မရိမရှိဘူးလား။အမှန်ဘူးယုတ်ကလေးရှိတယ်ဒီလိုပုံနေရတာတော့ကြအေးသွားတာ။အေးသွားတယ်ဆိုတော့ဘူးယုတ်ကြောက်ပြီးဒီကရအေးပေါ်လာတာပုံနဲ့။ဒါနဲ့ရုပ်ရားလေးကအနိစ္စလားအနိစ္စလားလို့ပြောတာ။ဒီတော့ဒါကနေရုပ်ရားလေးကအနိစ္စလားအနိစ္စလားလို့မေးလိုက်တယ်ဓမ္မတော်။အနိစ္စလား။ဒါကျွန်တော်ဘုရားမေးတာနော်။ခင်ဗျားတို့လည်းဒီတိုင်းနေရမယ်။ဒါလည်းမြင်လိုက်ပြီနဲ့ပြင်နေတယ်။ဒီထဲမှာဒါရမ်းတာလည်းမဟုတ်တော့။ဒီဘက်ကရမ်းတာ။ဒီဘက်ကရမ်းတာ။ဒီဘက်ကရမ်းတာ။ဒါကရမ်းတာ။ရမ်းတာမဟုတ်တော့ဘောလား။ဟုတ်ပါရဲ့ပါပါပေါ်သေးဘူးလားပေါ်ပြီရဟန္တာကိုငကိုကပေါ့ဓမ္မရဟန္တာငကိုကပါရဲ့ပါပါဓမ္မရသစ္စာနဲ့သိပြီပါပါသူကဓမ္မရသစ္စာကြောင့်ဒိဋ္ဌိဖြစ်နေတာပေါ့ရှင်းမလားဗာသစ္စာနဲ့ဖြစ်အဲသူဒိဋ္ဌိဖြစ်တာကဓမ္မရသစ္စာနားမလဲလို့ဖြစ်ရအဲရှင်သာရိပုတ္တရာဗာနဲ့ဖြစ်တယ်အဲရမကတဲ့ဒီဝေနာရီကွာတဲ့ပြည့်ပြည့်ပြည့်တယ်မဟုတ်လားတဲ့အနိစ္စရာအနိစ္စရာလို့မေးလိုက်
ဒါပြန်အနိစ္စရောက်တဲ့တရားဒုက္ခလားဒုက္ခလားလို့မေးလိုက်တယ်။ဒုက္ခ။အဲ့ဒီဒုက္ခရောက်တဲ့တရားတွေကိုငါ့ကိုငါဟာငါ့ဥစ္စာလုပ်နိုင်ရလား။ဒါဖြင့်တရားစာဒီကားလေးတရားဖြင့်အနိစ္စဒုက္ခအနတ္တတရားကဖြစ်ရပဲကွာဘယ်နှုံးရမ်းတာ။လာရင်။ပါရဲလား။ဘယ်နှုံးဒီကမှလေ။တဝက်ကြရ။ဘယ်နှုံးရောက်ကြရလဲ။ဘယ်နှုံးအမိဘယ်တော့ခါဩဒါဖြင့်ဓမ္မတို့သမုဒိသစ္စာကိုနားမလဲလို့ဒိဋ္ဌိဖြစ်ခဲ့လို့ရှင်ပရမရသစ္စာနဲ့မင်းယူမှရှင်းပြီတော့နားလဲလားသမုဒိသစ္စာကြောင့်ဒိဋ္ဌိနားမလဲလို့ဒိဋ္ဌိဖြစ်တာကိုဘယ်သစ္စာနဲ့မေးရမလဲကျန်တဲ့ဘုရားမေးလို့မှာတပည့်ကြမလားအဲဒီယုံကားရဒီဘက်ကဝိညာဉ်နဲ့ခန္ဓာဆိုတဲ့စိတ်ကလေးအကုန်ပေါ့ဗျာဘုရားကလေးကမင်းဒီစိတ်ကလေးကအနိစ္စလားအနိစ္စလားလို့မေးတယ်။မင်းကအဲ့ဒီအနိစ္စဖြစ်တဲ့တရားဒုက္ခလားဒုက္ခလားလို့မေးတယ်။ဒုက္ခ။အဲ့ဒီဒုက္ခရောက်သွားတဲ့တရားတွေကိုငါ့ကိုငါဟာရဟန္တာလို့လုပ်နေရလား။သဘောကျ။သိရင်းရမ်းငါ့ကိုငါဟောကြအောင်။ဘာတရားတွေလဲ။အနိစ္စဒုက္ခနာတဲ့တရားဘုရားကဘာတရားတွေလဲ။အနိစ္စဒုက္ခနာတဲ့တရားနောက်ကောင်ဟာဟောကြတာကျေလားဗလားအဲဒါဖြင့်ကွာတဲ့နောက်ကောင်ဟာငါ့ဥစ္စာမဟုတ်ဘူးဆိုတာမင်းသိဗလားသိပြီဒါဖြင့်ဒီကရာရာတဲ့တခုတခုစီသူကုန်မေးလိုက်တဲ့အခါအိစ္ဆာလားအဲဒုက္ခလားအစပိကရာအဲ့ဒါကုန်မေးပြီငါ့ကောင်ဟာငါ့ဥစ္စာလုံးနေလားကြောင်းဦးဘာလဲမေးတော့ပေါ့ဗျာမေးလိုက်တဲ့အခါကျတော့မင်းသူခံရတယ်မင်းခန္ဓာနဲ့ယမကသိညာနာမဟုတ်ဘူးမင်းကဒုက္ခနာရှိနေတာဟုတ်ရဒုက္ခနာရှိနေတာကိုယ်ကဒုက္ခနာရှိဖြစ်တာအဲဒီတော့ဖြေလိုက်တဲ့အခါကျလို့ချင်းဖြင့်နဲ့သူကဒီနေရာမှာဘောရံတိတော့ဒီချိန်မှာသူညာနဲ့ရပြီပေါ့ဗျာဒီလူပဲအတူယူမထားနဲ့နောက်ထပ်ရှင်သာရိပုတ္တရာမေးဒီနေရာကသူတော့ငါငါ့ဥစ္စာမဟုတ်ဘူးကြအောင်တော့ခင်ဗျားတို့လည်းမှတ်ကြပါနော်။ကြက်တစ်ခုလေးထပ်ပြောပါဦးမယ်။စိတ်ဆိုတဲ့တရားတွေကဓမ္မတို့အနိစ္စလားအနိစ္စလား။မှန်ပါလား။အဲဒီအနိစ္စတရားကိုဒုက္ခလို့ဆိုမလားဒုက္ခလို့ဆို။မှန်ပါလား။အဲဒီအနိစ္စဒုက္ခတရားကိုဓမ္မတို့ငါ့ကိုငါငါ့ဥစ္စာလို့ဆိုနေရ။ဒီသုံးချက်မှတ်ထား။နော်။ပြန်မဲမယ်တစ်ခါ။ဘယ်ကံကံပေါ်ပေါ်ခင်ဗျားတို့ကံဘယ်စိတ်ပေါ်ပေါ်။ဟုတ်လား။ပေါ်ကြတဲ့စိတ်ပေါ်စိတ်ပေါ်လာတဲ့ကျင့်တယ်ဒီစိတ်ဟာအနိစ္စရာအနိစ္စရာလို့အမြင်မိတ်အနိစ္စရာအနိစ္စရာလေဒီစိတ်ကပြောင်းသွားလို့ပြောင်းပြောင်းသွားတော့ဘာစရာအဲ့ဒီအနိစ္စရောက်သွားတာကိုဒုက္ခလို့သမေကြံလားဒုက္ခလို့သမေကြံဒုက္ခရောက်သွားတာသိကြတာလေသဘောကျလားအဲ့ဒီဒုက္ခအနိစ္စဖြစ်တဲ့နေရာဒုက္ခအဲ့ဒီအနိစ္စဒုက္ခဖြစ်သွားတဲ့နေရာကိုခင်ဗျားတို့ကဒီကနေရှိပြီးကိုယ့်ကိုယ်ကိုယ်ကြည့်ပြီးနောက်ကငါငါ့ဥစ္စာကိုဆွနေရတာ။သဘောကျလား?ကျပါလား။နောက်ကငါငါ့ဥစ္စာဟုတ်တယ်။အဲ့ဒီတစ်လုံးတစ်လုံးမှာအခုတည်းမြင်လို့ချင်းဒါဖုတ်တယ်ပေါ့။တန်သွားပြီတရားဓမ္မ။တရားသောတာပန်ဖြစ်နိုင်ခြင်းနဲ့ကပ်ပါဘူး။ဒီဆုံးချက်နားလည်လား?ပရမရှင်သာအနိစ္စလားအနိစ္စလားလို့ကိုယ့်အကူမေး။မေးတော့ကိုယ့်ဖြေပဲဆက်ကြ။အဲ့ဒီအနိစ္စဖြစ်တဲ့တရားပြန်တိုက်။ဒုက္ခလားဒုက္ခလားလို့မေးအဲ့ဒါတစ်ခါခုတွဲကြိုက်အဲ့ဒီအနိစ္စဒုက္ခရောက်တဲ့တရားကိုငါ့ကိုငါငါ့ကလုံနိုင်ရလားလို့မေးအမလုံနိုင်ဘူးဆိုလို့ချင်းအဲ့ဒါအနတ္တညာပိုင်းတော့သုံးချက်ကလည်းပါတော့သဘောကျပါလားမင်းဤကျေနပ်ကြတဲ့ဘယ်ရမလဲစိတ်တစ်ခုဒီသုံးမှောက်ကြည့်အောင်ပြောမယ်ဒီကလေးတစ်ခုပေါ်လာတယ်ဘယ်စိတ်ပေါ်ပေါ့ကိုယ်ရဲ့ပေါ်ပေါ်ခင်ဗျားတို့ကနပေါ်ချင်တာပေါ်ဖို့ရ။ပေါ်ပြရတယ်လေကိုယ်စိတ်ကိုမေးတဲ့အနိစ္စရာအနိစ္စရာလို့မေး။ကိုယ်ဖြစ်နေကိုယ်ထွက်အနိစ္စပဲဆိုတာသိကြဘူးလား။အကျဉ်းရမှုတရားလည်းဒီတိုင်းမေးလို့ယမကဒီတိုင်းဖြေတာပဲ။အဲဒီအနိစ္စဖြစ်တဲ့တရားကဘူး။နိစ္စရောက်ပေါ်တဲ့တရားကိုဒုက္ခလို့ဆိုရင်လားဒုက္ခလို့ဆိုရင်ဒုက္ခလို့ပြောမှာပျောက်သွားတာဗာနဲ့ကြိုင်လေဒုက္ခရောက်သွားတာမှာဓမ္မတွေအသေးစားတောင်ကြားပြေးတယ်အဲ့ဒီအနိစ္စဒုက္ခရောက်သွားတဲ့တရားကိုခင်ဗျားတို့ကနတ်ကိုနာနာဥစ္စာလို့ဆိုနေကောင်းဆိုနိုင်ဦးလေနှမခင်ဗျားတို့ကနတ်စိတ်မဆန်းတဲ့လုံချင်တော့ဟုတ်ဘူးလား
နာမသိနဲ့လေးစားလိုက်တာလုပ်လို့လားနာဟာငါ့စိတ်ငါပိုင်းနဲ့ဟောဒီလိုသင်္ကြန်တော့နာဟာလက်ကျန်လောက်တာလုပ်ဘူးလားကိုယ်စိတ်ကိုယ်ပိုင်းကိုဝါလိုက်ကြပေါ့အမှဒီလိုလာတာဟုတ်လားကိုယ်စိတ်ကိုယ်ပိုင်းနဲ့လို့ပြောပြလိုက်မယူဘူးလားကိုယ်မပိုင်းနဲ့ဆိုကျုပ်ကသေးတာမဖြစ်ဘူးကိုယ်တော့မဟုတ်ဘူးဒီလိုလာတာတော့အတော်ကျုပ်ပါလားဒါပြန်အဲ့ဒါကြောင့်ကတော့တကယ်ကိုပေါ်လာတဲ့အိဋ္ဌာရအိဋ္ဌာရလို့မေးပဲနဲ့ဖြေကြမယ်။အဲဒီအိဋ္ဌာရတဲ့တရားကိုဒုက္ခလားဒုက္ခလားလို့မေး။အဲဒီနဲ့ခုပြောမယ်နောက်ကြကြတော့အိဋ္ဌာဒုက္ခပြတဲ့တရားကိုငါကငါနောက်တာလို့လုပ်နိုင်ရလား။ဒါမဟုတ်ငါသိပြီနော်။ငါကိုဆိုတော့ဆက်ကသိပြီခွာလိုက်။ငါဟာဆိုတာဓမ္မပေါ်လို့။ဘောရ။ငါကိုငါနောက်တာဆိုတော့ဆက်လဲဒိဋ္ဌိခွာလိုက်ကြပဲတဘောကြဒါနာဘာနာဒိဋ္ဌိခွာချိုက်ဒါနဲ့ဒါနာဘာနာဒိဋ္ဌိသိမှောင်းလားအဲတလုံးတလုံးပေါ်မှာဒီလိုသိသွားလို့ရှိရင်ခင်ဗျားတို့ဒီတဲမှာယောက်ျားလေးလားယန္တာလေးလားလို့မေးလိုက်အာဒါရေကုန်ထုတ်သွားတဲ့ခါကျလို့ရှိရင်ဖြင့်တဲ့ယန္တာသိတာလားခန္ဓာ၅ပါးချုပ်တယ်တနည်းအားဖြင့်တပါးရှိတဲ့ပုဂ္ဂိုလ်ဖြစ်နေတပါးနဲ့တွဲချုပ်တယ်ဒါရေကငါတို့ပြန်ပါရရရှိသေးတယ်ရှင်းရမလားဒါနဲ့ဆက်မေးဒိဋ္ဌိယမကဒီခေတ်မှာတော့တော်တော်ရှင်းနေဆိုင်မှန်ပါဆိုင်နေပြီငါကငါတော့ဟုတ်တယ်လားလို့ဆိုတော့မဟုတ်ပါဘူးလို့ဖြေတယ်ကတော့ဆိုင်နေပြီတော်တော်ရှင်းနေဆိုင်ပါဘူးအဲ့ဒီတော့မှစန္ဒရိပုတ္တရာကမေးပြန်တယ်ဒါပြန်ကွာတဲ့မင်းတရားလို့ဆိုရခြင်းဖြင့်ယုံမာတပါးကိုယုံမာတပါးကိုမင်းဒီကားလို့ရှင်ရမ်းတာဆိုမလားမေးလိုက်ဟုတ်လားယုတ်ကိုပဲရမ်းတာဆိုမလားမင်းဆိုကြမဆိုနေပါဘူးဝေဒနာကိုရမ်းတာဆိုမလားသိကိုရမ်းတာဆိုမလားမဆိုနိုင်တော့ဘူးဩဒါတွေကတက်တဲ့ယုံဝေဒနာတဏှာသင်္ခါရတွေပဲဒါရမ်းတာမဟုတ်တော့ဘူးရှင်နေရတဲ့ကြီးတခါဆက်မေးအခွဲရတော့ယုတ်ဝေဒနာပညာသင်္ခါရကိုယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ပုဒ်ကဒါကငါရတာလုပ်သလားရတာလို့ဆိုမလားဆိုတော့မဆိုပါဘူးပြန်ဆိုပြရောက်ပါရဲ့ဒါတဲ့ငါဆက်မေးပြပြီကွာယုတ်ပေါ်နဲ့မဆိုလို့ရှင်ဆင်ယုတ်မတပါးကိုမင်းဆိုမလားဒီယုတ်ဝေဒနာသင်္ခါရသင်္ခါရမှာတပါးကိုရမ်းတာဆိုမလားဘယ်နဲ့ဆက်ကြမဆိုပါဘူးသာသရတရားတော့ပေါ့ခဲကြည့်သေးရလားဒီနည်းချက်ချက်တရိဒါကအမလောဝေဒနာစညာသင်္ခါရဝိညာဉ်ကိုရမ်းတာဆိုမလားသင်ကသူ့နာမနဲ့သူရှိသေးတယ်ဒါနဲ့သူမတစ်ပါးကိုရမ်းတာဆိုမလားသူမတစ်ပါးရမ်းတာဆိုရင်လေပုံကြည့်ရတာတပည့်ကလေဆက်ကံရုပ်ဖြစ်နေသေးတယ်ဒီပါရင်ကျင်းနာဒါကျင်းတဲ့ဥပ္ပိယမင်းနေတာဒါပြန်သွားတဲ့ဓမ္မတို့ဘာနာခန္ဓာငါးပါးကိုယန္တာဆိုကြတာတင့်နာမှာနော်သူခန္ဓာငါးပါးပါတပါးကိုယန္တာဆိုကြလားလို့နင့်နာမှာမေးဘူးလားမေးပါဘူးအဲ့ဒါဘယ်နဲ့ဖြေလဲခန္ဓာငါးပါးကိုယန္တာဆိုကြလားနော်ခန္ဓာငါးပါးကတပါးကိုတခြားသောတရားကိုယန္တာဆိုကြဘူးမရှိပါဘူးမကျန်ဘူးလားဒါကအိုးယမကဆိုကြီးစင်ကြယ်အကြောင်းကိုပြောလားပြောတာဘောလာရင်းရတဲ့အရမ်းပါဒါပြန်သွားတယ်မင်းဒီကားလဲဆိုလို့ရှိရင်ဒါကလောကကြီးရဲ့မှာဝိညာဉ်မရှိဘူးဝေဒနာမရှိဘူးသင်္ခါရမရှိဘူးအတ္တငါရဆိုတဲ့တရားလည်းမရှိဘူးစိတ်ကြတဲ့ဝိညာဉ်နဲ့ခန္ဓာလည်းမရှိဘူးအဲ့ဒါရမ်းတာလုံမလားမေးကြတယ်ဘယ်နဲ့ရှိကြအဲ့ဒါကဘာမှမရှိတဲ့ဝိညာဉ်လည်းရမ်းတာလုံနဲ့လက်ပြာရှိသေးရတာဒါပြန်သွားတယ်ဒီလိုစုလိုက်ရင်တော့ဒီခန္ဓာငါးပါးစုလိုက်လို့ရှိရင်မင်းကရမ်းတာလည်းလုံမလားမေးကြဘယ်နဲ့ဆိုကြ။အဲလောကနဲ့ကာလကာလသုခတာလည်းအိဋ္ဌရေသုခတာ၊နိစ္စရမှာရေသုခတာ။အဲဒါတွေကိုပဲယန္တာဆိုမလားဆိုဒါတော့မလုပ်နိုင်ဘူးဗျာ။ဒါတော့မလုပ်နိုင်ဘူး။မေရိတ္တသုံးချက်။တစ်ခုစီမေရိတ္တတစ်ချက်နော်။ဒီမှာတော့ယန္တာဆိုမလားဆိုတာတစ်ချက်။သုခတာယန္တာဆိုမလားဆိုတာတစ်ချက်။တပည့်ကသုခတာမှာတပည့်တခြားကိုယန္တာဆိုမလားဆိုတာပေါ့။တစ်ချက်ရတာဆိုလို့ကိုရရဲ့ပါရဲ့လားလေအရမ်းပါဆိုင်ကြရင်ခင်ဗျားတို့ဒီထဲမှာရပ်ကြရင်ပါတယ်မမင်းမရရောမ
ငါပါတော့ဓမ္မတော်ဘာလို့ရောက်ကြမ်းနေမှရှိသေးရလားဒါဖြင့်ခန္ဓာငါးပါးမိစ္ဆာတရားရှိတာဟုတ်ကဲ့လားဟုတ်ပါလားအမလေးယမကတဲ့ဆိုတဲ့ဒီလိုသတ်ပြောနေရတာဟုတ်ကဲ့လားအဲဒီလိုသိထားတော့မှကျန်တဲ့ဘုရားကဘာလို့ယမကမင်းယူထားတာငါကမင်းယူလေပြောရမှာဟုတ်ပြန်မေးတာငါသိယူတတိယဘုရားတဲ့ဒီလိုကရုဏာရှိတဲ့သစ္စာခွဲပေးမဲ့ပုဂ္ဂိုလ်သမုဒိသစ္စာနဲ့ဗရမဏသစ္စာခွဲပေးမဲ့ပုဂ္ဂိုလ်မတွေ့ခြင်းတတိယတော့မိုက်ဆုံးနာဖြစ်တဲ့အယူပါဗျာရှင်းပြီအာသရဝံကြည့်တော့ဒါကငါကငါငါဆိုမဟုတ်ဘူးဆိုတဲ့ကွာဘယ်နဲ့ကြည့်ပါလားဒါကလည်းဒုက္ခသစ္စာကပါပါဘူးပါတယ်ဘူးလားအဲ့ဒီသစ္စာထိုက်သွားပြီဒါနဲ့သူသရဝံကြည့်တော့မင်းအယူလေးပြောရမှာကွာညာတင်ပြတ်တယ်ဟုတ်လားညာတင်ပြတ်တယ်ဘာမှမဖြစ်တော့ဘူးဆိုတဲ့ဥစ္စာနှမနဲ့တော့အားလားဗျာမသိမနေမှာကြင်ဆရာတော်ဘုရားကမတွေ့ခင်ကဖြစ်ရတဲ့ဖြစ်သူပါဗျာအခုတော့ဖြင့်ရန်တာလည်းမရှိပါဘူးတေလည်းတေဆရာတော်ရှိတော့ပြက်ဆရာလည်းမဟုတ်ဘူးဆက်ဒါကလည်းဥစ္စာတော်ကြီးကြီးပြတ်မလို့ဖြစ်ပါဘာပြန်တော့လိုက်တော်တော်ကြီးကြီးပါတပည့်ရလားဒါဖြင့်ကွာတဲ့ဘုရားဗန္ဒီနော်ဘုရားဗန္ဒီလည်းဒီကြီးကြီးကြီးဆန်းဆန်းတော့မလားဒါကြောင့်ဘောရဗံဒီကဒိဋ္ဌိမရှိချက်ဒိဋ္ဌိကုန်နေဆိုရဲကျေနပ်ပါလားကျေနပ်ပါကဲကွာတဲ့ရှင်သာရိပုတ္တရာခင်ဗျားရဲ့จิตတော်ပေါ်မှာနာမနာကောင်းများဉာဏ်ရောက်ကျေးဇူးများတဲ့ဆိုသိစေသူပဲမေးသူပဲမေးတယ်တဲ့ဒါဖြင့်ကွာလို့မင်းကိုပဲမင်းထားတဲ့ယူတိုင်းတပါးသောပုဂ္ဂိုလ်များကမင်းကိုမင်းနဲ့တဲ့ရတာသိလို့ရှိရင်ဘယ်သွားတော့လို့မင်းမေးရင်မင်းနဲ့လို့ဖြစ်ကူကမေးရမှာပဲအကျဉ်းနဲ့ရင်းကျက်ပါပဲသဘောကျလားရဟန္တာတေလို့ရှိရင်မင်းပဲသွားဆုံးလို့မင်းနဲ့မင်းပါပဲသဒ္ဒဗံအမြင်ဆိုတော့သိတော့ပြီးနေပြီနော်ဟာတတိတ္တိကလည်းဆိုလို့ရှိရင်ဒီနေ့တတိတ္တလာမေးလို့ရှိရင်တတိတ္တဒီလိုရှိမှာပဲဘုရားဓမ္မလို့မှတ်တာပါတဲ့ဓမ္မတော့စိတ်ကလေးချင်းပြီးနေကြတော့ဟုတ်လားစိတ်ကလေးချင်းပြီးနေကြတော့အဲ့ဒီစိတ်ကလေးကဗျာဒီတရားလေးကအနိစ္စဗျာကောင်းနေကြဒုက္ခပဲဟုတ်လားအဲ့ဒီဒုက္ခမရှိတာအဲ့ဒီဒုက္ခမရှိတော့ဘူးလို့ဖြေမှာလေနိဗ္ဗာန်ရင်းနေလားနိဗ္ဗာန်ဆိုတော့ဒုက္ခမရှိဘာတဲ့သူမဲလိုက်ရင်ဒီလိုပဲပြင်မှာတဲ့အကျဉ်းဒီခန္ဓာ၅ပါးတရားအနိစ္စတရားကောင်းနေကြတရားဒုက္ခရောက်ပါအဲ့ဒီဒုက္ခတွေဖုံးသွားတယ်လို့ဒီလိုဖြေမှာရုံနေလားနိဗ္ဗာန်ဆိုတာပါပါလိုက်တာအနိစ္စတရားပါတရားတော့ဒုက္ခတရားဒုက္ခတရားတွေသုံးသွားတဲ့အခါကျလို့ရှိရင်ဖြင့်တဲ့ဒုက္ခတရားသုံးသွားတဲ့ဆိုတာဒါဓမ္မတို့ရဟန္တာသိတာပဲသိရမလားဒုက္ခတရားသုံးသွားတာကိုအဲဒါရတာသေးတော်တဲ့ဓမ္မတွေသင်္ချာသင်္ချာတော့ဘာဖြစ်တာအာဒုက္ခသုံးသွားတော့သူဘာလဲနေချာပါပါလိမ့်ဒီလိုပြင်ပါတယ်ဒီလိုသဒ္ဒဗံဖြစ်ရင်းနေကြလားဒီနေ့ဒီရင်တော်အောင်များ